အဲဩဝတ္ထအမြင်ကဖောက်ပြန်တဲ့ခံစားတဲ့မဲခင်ရှစ်ပါးကိုမျက်မှောက်ပြုမဲခင်ရှစ်ပါးမျက်မှောက်ပြုတော့ဒါရှစ်ကိုအလားအလာဆိုလို့ရှိရင်ဥအောင်ထုံးတဲ့ဩကထာနဲ့တွဲလို့မရတွဲလို့မရတော့ဘာလို့လဲဆိုတော့ဥအောင်ထုံးကကြမ်းခဲ့တယ်အဲဒါအမြင်နှမျိုးဖြစ်အမြင်နှမျိုးဖြစ်တော့ဥအောင်ထုံးကဒုက္ခဝေဒနာဘောကမြင်တဲ့ဥစ္စာကအမြင်တစ်မျိုးအသိတစ်မျိုးဥဩကထမြင်တာကဒုက္ခဝေဒနာဘောကအမြင်တစ်မျိုးအသိတစ်မျိုးအသိနှစ်မျိုးအမြင်နှစ်မျိုးထွက်လာထွက်လာတော့ကဲဥက္ကဋ္ဌအတိတ်ကလာတော့ဖောက်ပြန်တဲ့ခံစားတဲ့ဖောက်ပြန်တဲ့ခံစားတဲ့ယုတ်ဓမ္မနန္ဓမ္မတည်သွားတော့တည်ချင်မှုယုတ်လက္ခဏာနန္လက္ခဏာသာမဉ္ဇလက္ခဏာပေါ်မှာတည်သွားတော့စိတ်ကလေးကတခါတည်းကိုမပြောင်းမရွှေ့ပဲနဲ့တည်ချင်မှုရှိလာတော့စိတ်အခြေတကြီးကထွက်လာကြီးထိမ့်တာပဲတောကလုံးအဲစိတ်တော်ကအနံ့ကြီးတယ်အဲ့ဒါနဲ့ထိုင်နေတာပဲတနေ့လုံးထိုင်နေဘာမှမဖြစ်ဘူးဖောက်ပြန်တဲ့ခံစားတယ်ဖောက်ပြန်တဲ့ခံစားတယ်ဖောက်ပြန်တဲ့ခံစားတယ်အစင်းလေးပေါ်လာဖောက်ပြန်တဲ့ခံစားတယ်အနံ့လေးပေါ်လာဖောက်ပြန်တဲ့ခံစားတယ်အနံ့လေးပေါ်လာဖောက်ပြန်တဲ့ခံစားတယ်ရဟာလေးပေါ်လာဖောက်ပြန်တဲ့ခံစားတယ်ယုတ်ဓမ္မနန္ဓမ္မတီအောင်တီတော့အဲ့တော့တရားစင်ပေါ်မှာဘယ်လိုဖြစ်လာလဲလဲသမာဓိကကောင်းတော့ဖောက်ပြန်တဲ့ခံစားတဲ့ဖောက်ပြန်တဲ့ခံစားတဲ့ဖောက်ပြန်တဲ့ခံစားတဲ့နဲ့ရှူပါများလာတဲ့အချိန်ခါကျတော့အစ္ဆတ္တပဏ္ဏကတွန်းထုတ်လိုက်တဲ့ဝါရောဗိဒ္ဒကကံပုတ်တဲ့ဝါရောလေကြောင်းကြီးမြင်လာလေကြောင်းကြီးကရှီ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 လေကြောင်းကြီးလေကြောင်းကြီးဟာကြည်တဲ့ကြည်ကြည်တဲ့ကြည်ကြည်တဲ့ကြည်ကဘာပေါ်မှာမရှိပီတိဖြစ်လာလေကြောင်းကြီးတခါလေဒီလေးချောင်းကြီးကိုမြင်လာတဲ့အချိန်ခါကျတော့ကိုဤနာလီဝတခါကရှူးဆိုပုတ်ထွက်တယ်လေတွန်းထွက်လိုက်တယ်လေအချောင်းထွက်လာဗဟိတကတွန်းဝင်လာတဲ့အချောင်းအဲ့ဒီအချောင်းကြီးကိုတခါတည်းကိုဒါကြီးကိုကြည့်ပြီးတော့ဩဝါရောယုတ်ဤသဘောကျအစင်ဝိပရိနာမအစင်ပြောင်းလဲဖောက်ပြန်နေပါလားနာငါလဲပြောင်းလဲညွတ်ပြီးခံစားနေတာလားဖောက်ပြန်နေခံစားတယ်ဖောက်ပြန်နေခံစားတယ်ဒါကိုရှုဒါလို့ဆိုရလေကြောင်းရရှိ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 အဲ့ဒါတနေ့လုံးထိုင်နေဘာမှပြောလေကြောင်းထဲမှာစိတ်ထဲစိတ်ကလေးထားပြီးဖောက်ပြန်နေခံစားတယ်ဖောက်ပြန်နေခံစားတယ်ဖောက်ပြန်နေခံစားတယ်ဖောက်ပြန်နေစိတ်ကလေးကယုတ်ဓမ္မနန္ဓမ္မပေါ်မှာတည်ပြီးတော့ဒီစိတ်ကလေးတခုလည်းဖြစ်ပြင်းနေတော့လေကြောင်းကြီးကပီတိဖြစ်လဲကြည်ရဲကြည်ဆိုလောကကြီးအကုန်မြင်လာတာအဲ့ဒီကြတော့မှအောက်ကျလေတလောကြီးနရဲပြိဿာနရဲခံစားစံစားနေရတဲ့ဥစ္စာတွေအဲ့ဒီမှာတခါတည်းသွားပြီးတော့စိတ်နဲ့ကြည့်လိုက်တယ်ဆိုတခါတည်းမြေကြီးခွဲကြည့်တယ်လို့မြင်ရစိတ်တော့အနံ့ကြီးတယ်ကြည့်လိုက်တဲ့အချိန်ခါကျတော့ဆင်ញင်မိဩကိုဤရှင်မျိုးညီကောင်မောင်မလေးဘုရားပြီးတော့အပင်လေးမှခံစားစံသားပြီးနေရတာတော့တွေ့ဦးစင်းရဲ့အတိတ်ကဒကမလည်းဘုရားမြင်ရအတိတ်ကဒကမပြက်သွားတဲ့ဒကမဘုရားပြီးမြင်တော့ဘယ်မှာခန်းနေရလဲလို့ဆိုတော့အရာမရဲ့ခန်းနေရတာတော့တွေ့โอ้เนเน่มาดีหยอกเนี่ยอ๋อเออตั้วดิตุ้ยโกอิชวยเนี้ยนี่โกหมองหมาดิเตเจเป็ดซี้เนี่ยองค์ษาดิแหละเว้ยตะไลษาผิดปี้ปိတ်ตาผิดตะไลษาผิดแต่หาดิแล้วตั้วตุ้ยปိတ်ตาดิวิมานติกะปိတ်ตาดิผิดปี้แล้วตะคาเนี่ยโกสุบ้าหมอกตาดิซวยปี้แล้วปိတ်ตาจี้ดิผิดปี้ส่องนี่ล่ะตั้วตุ้ยเอาจังจี้ไล่แต่เฉยคามาခံပြီးတော့စံစားနေတဲ့ခံပြီးတော့နေတဲ့ဥစ္စာတွေဘင်ပုတ်ငရဲဆိုတာဒီလည်းခံစားပြီးတော့တခါတည်းကိုခွေးလေကောင်လောက်ထိုးနေတယ်လို့ခေါင်းကြီးစိတ်ပြီးတော့အဲ့ဒီမှာခံစားနေတာဒီသာရိကောငရဲကြီးရှစ်ထပ်ကိုမီးတွေပေါက်ဆက်နေတဲ့အထားအထဲထဲမှာကြက်တောက်ပြီးတော့ခြာလေလေပြီးတော့ခန်းနေတယ်လို့ပြောသူဘယ်လိုခန်းနေရလဲတဲ့ငရဲကြီးရှစ်ထပ်မီးတွေပေါက်ဆက်နေတယ်တဲ့ဒီအရှိကမီးကဟုတ်အရှိကမေးကအနောက်ရောက်အနောက်ကမေးကအရှိရောက်တောင်မေးကမြောက်ကိုရောက်တယ်မြောက်ကမေးကအရှိကိုရောက်တယ်အောက်ကမေးကအထက်ရောက်တယ်အထက်ကမေးကအောက်မေးရင်းပေါက်ဆက်ပြီးတော့တခါတည်းကိုဒီချားထဲမှာချားလဲလဲပြီးတော့ရံုံမြို့မှာသုတ်တာကြံတော့သိနိုင်ဘလို့နဲ့ပုတ်တယ်လို့မေးတွေပေါက်ဆက်ပြီးတခါတည်းဟူးဆိုတခါတည်းမေးရင်းပေါက်ဆက်ပြီးတော့အဲ့ချားထဲမှာတခါတည်းကိုပလင်းနဲ့နှမ်းနေထည့်ပြီးတော့
ခံစားစံစားနဲ့ကြက်နေတဲ့တရားကိုအဲ့ဒီမှာလူတွေခံနေရတာတော့တူအဲ့ဒီတော့တုံ့လို့ကြောက်ဘွားတွေနရေကြီးစစ်တာခံနေတာအော်ကြည်စားကိုကြီးရှင်မျိုးညီကောင်မတွေအောက်ကိုကြည့်လိုက်တဲ့အချိန်ခါကျတော့အော်ငါအစ်ရှင်မျိုးတွေဟာကိုကိုချိုးကြီးနဲ့သာသနာကြီးနဲ့ကြုံကြိုက်ပါတယ်သားနဲ့လောကီဒါနလေးနဲ့လောကီပိလလေးနဲ့သူတို့ဒါလေးတင်းကြိမ်ပြီးတော့သေးတာကြီးဆက်တဲ့အာကိုရာအာကိုကြောင့်မရပဲနဲ့စိတ်ကလေးမထားကြပဲနဲ့အာကိုပြီအာကိုရာဒါနအာကိုသီလအာကိုကြောက်ဆောက်တာအာကိုပြီအကုန်လုံးအပေလေးပါအကုန်ကြပြီနရေပြိဿံပြိတာအတူတကယ်အကုန်လုံးကြကုန်ပါလားကိုတို့မပါဘူးနေပြီသာသနာကြီးပြိလာလေးကသားနဲ့သာသနာကိုကြောက်ခိုင်းပြီးတော့အကုန်လုံးလောကီဒါနလောကီသီလလောကီသမထဒါလေးနဲ့တင့်တယ်ရောင်ရွက်ပြီးအကုန်လုံးအပေကြပါလားဆိုတော့ပြောပြီးတော့မြင်ပြောမြင်လာပဲတခါအဲ့တော့ကိုကြီးရွှေမျိုးကြီးကိုမောင်မလေးဟိုမှာငရေခံရတာကိုကြီးဓမ္မငရေခံရတာဒါတွေသွားပြီးတော့မြင်းနေရတနေ့တနေ့အဲ့ဒီငရေကိုကြည့်နေတဲ့ဥစ္စာဘယ်လောက်ကြာလဲဆိုတော့ဒီမှာတလားလောက်ကြာတယ်ငရေကြည့်နေကိုရွှေမျိုးတွေဘယ်လိုခံရလဲဘယ်လိုခံစားရလဲဆိုတော့ဒါတွေမြင်ပြီးတော့နေတော့တခါတည်းကိုတုံ့လွတ်ကိုအတိတ်ကခံရတယ်ငရေတွေလည်းသွားပြီးတော့ဒါတွေမြင်းနေရနာဘယ်အချင်းကဘယ်ငရေကဘယ်လိုခံရတယ်ဘယ်ဘယ်အရာအရာငရေဘယ်လိုခံရတယ်ဆိုရဲဥစ္စာကိုတခါတည်းကြည့်လိုက်ကြငရဲဘယ်လိုခံစားနေရလဲတဲ့သဲဘူးကြီးတဲ့များခန္ဓာကြီးတွေမကြည့်ဝဲမနာတာကြီးအခုပေးတရားပေါ်မှာစက်ကြီးဆိုတလိမ်လုံးကြီးကြည့်တယ်လို့တခါတည်းကိုလဲထုံးတယ်လို့တခါတည်းကိုတခါတည်းလောင်ကျင်ကြီးမှာတခါတည်းသဲဘူးကြီးတဲ့မှာပက်နေကြီးကြီးလာပြီးတော့ခံနေရတာဥပဇင်ခံနေရပက်နေကြီးလာပြီးတော့လောင်ကျင်ကြီးပေါ်မှာတခါတည်းကိုအခုပေးတရားမှာတလိမ်လုံးကြီးလို့အဲ့ဒါကြီးတွေနဲ့တခါတည်းနေလာကလာကြိတ်တိတ်လာဖောက်ဖောက်ဖောက်အားဖိုးပါတယ်ကိုထွက်ပြီးဖောက်ဖောက်ဖောက်ရှေ့ကကြိတ်သွားနောက်ကအကောင်ဖြစ်နောက်ကထကြိတ်နောက်ကအကောင်ဖြစ်ရှေ့ကထကြိတ်တော့တခါတည်းဇင်းလိုက်ကြီးဖြစ်သွားအဲ့ဒါကြီးကြည့်တော့မကြည့်ရဘူးတခါတည်းဖိုးရဖိုးရကိုဖြာနဲ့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 အဲ့ဒါကြီးမကြည့်ရတော့ခါကဥပဒေခံရတယ်ငရေဘေဘုံငရေကိုလည်းခံရတယ်ခံရအဲ့ဒါကြီးမြင်တော့ကိုခံရတဲ့ငရေကြီးမြင်တော့တုံ့လုံကြောက်တာတဲ့ဥပဒေကအတိတ်ကလူကောင်းမဟုတ်ခဲ့ပါဘူးအမတန်ဆိုတော့ကိုဤအတိတ်ကြီးပြန်ပြီးတော့မြင်တဲ့အချိန်ကကြတော့ခန္ဓာစံစားရတဲ့ဒုက္ခတွေပရိစ္ဆာသမုပ္ပါယုတ်အစဉ်စိတ်အစဉ်ခန္ဓာအစဉ်တွေဖြစ်ပြီးတော့တခါတော့ဒုက္ခသစ္စာကြီးအမှန်မြင်လာတော့တုံ့လောက်ကြောက်မရဲဘူးဆိုတော့ကြောက်တုံ့လောက်အဲ့ဒါနဲ့နေကြောင်းကြီးကိုရှင်ရဲရှင်ရဲနဲ့နေကြောင်းကြီးဟာတခါတော့ကြည်တဲ့ကြည်ကဘာပေါ်မှာမရှိအဲ့ဒီဒီနေကြောင်းတဲ့ကိုပီတိဖြစ်နေပီတိဖြစ်နေတဲ့အချိန်ခါကျတော့ဦးစင်ကဆေးရုပ်ပင်အောက်မှာဆေးရုပ်ပင်ကြောက်ခိုက်ပြီးကျင်တယ်ဆေးရုပ်ပင်ကြောက်ခိုက်ကျင်နေကြောင်းကြီးကလည်းတခါတည်းဝါကဘာပေါ်မှာမရှိဘူးဒါကြည့်တော့ဒီစိတ်ကလေးကတခါတည်းနောက်ကနေပြီးတော့တခါတည်းကိုအဲဘာပြောရမသိဘူးဘယ်လိုလုပ်နေလဲမသိဘူးအဲအဲ့တော့နေကြောင်းကိုတခါတည်းပီတိဖြစ်နေတာပီတိဒုက္ခဧကတာဒီစိတ်ကလေးကဘယ်တော့မှမလို့အဲ့ဒီနေကြောင်းတဲ့စကလေးပြင်ပြီးတော့တခါတည်းညိအေးဒီချလာရှင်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 နဲ့အဲ့တော့အဲ့တော့ပြုံးနေတဲ့တခါတည်းကိုစေယောပင်ပေါ်ကကြီးကတဲ့ကောင်ကနေထူတော့ဆောက်အော်လုံးလုံးဆောက်အော်တဲ့အာအာအာဒီအော်ဟာစကလေးကနေကြီးကရောက်တော့ကြီးကရောက်တော့ဒီကြီးခန်းဆိုတော့တော့ဖြစ်တော့ဒီကြီးကကြီးစားပြဒီချိန်ကြီးကငါစေယောပင်လာအော်ကိုယ်စိတ်ကလေးကအပြင်းမဲ့ထွက်သွားတာကိုတခါတည်းကိုဒေါသဖြစ်သွားစိတ်ကလေးကအာအာကြီးကဆုံးတော့ကြီးကကဆော့အော်ရတယ်ပုံကဆော့အော်ရတော့ကိုယ်စိတ်ကလေးအပြင်းမဲ့ထွက်ပြီးကြီးကရှိရောက်သွားဒီကြီးကကိုစိတ်ကဒေါသဖြစ်ဒီချိန်ဒီခါလာအော်လက်စိတ်ကလေးဟိုရောက်သွားအဲ့ဒီတည်းပြန်ရှုတော့ဒီကြီးကကိုစိတ်ကဒေါသဖြစ်ကြီးကရဲ့လို့ဒေါသဖြစ်တော့ကြီးကကနေပြီးလေချောင်းခိုးပါဦးပပပပပပပအာဒီကြီးရဲ့ကြီးအဲ့ဒီကြီးကြီးထုတ်နေရတဲ့ဥစ္စာဖလောက်တော့ထုတ်ပြရကြီးကောင်ထုတ်ကြာရင်ဆွေးလုံးနှစ်ပါးလုံးကြာဆွေးလုံးနှစ်ပါးလုံးကြာတာကြီးပဲလာအောင်ပါပဲကြီးလာအောင်ပါပဲဥပဇင်းကအတိတ်ကလာတော့ကကြီးသွားတာများခဲ့တောခင်းကြီးကလည်းများခဲ့ကင်းကြီးကင်းကြီးရေထဲမှာဖြစ်တဲ့မိချောင်းကလည်းများခဲ့အနောက်နိုင်ငံကြမှာဂေါ်စီလာဆိုတဲ့ဆင်မစားတဲ့ဂေါ်စီလာကြီးလည်းဖြစ်ခဲ့လူ
ကျွဲတို့နွားတို့တလိဆန်တို့စားနိုင်တဲ့ပုံပညာကြီးလည်းဖြစ်ခဲ့နိုင်ငံသားအဲ့ဓာရီအကုန်လုံးဘဝတွေမြင်တော့ငါဤဘဝဟာလူဘဝလေးမြတ်ဘဝလေးဗြမာဘဝလေးဖြစ်တာတော့แน่ရဲ့ငါအပယ်လေးပါဆင်းပြီးတော့တိရစ္ဆာန်ပြိတ္တာအသူရကေငါကြတာများပါလားဆိုပြီးတော့အတိတ်တွေအကုန်ပြောင်းပြီးပြောက်တာတုံ့လို့ကြောက်လာတာအခုတော့မမြင်ကြတော့မကြောက်ဘူးပေါ့ဘယ်သွားလို့ဘယ်လာရမှမသိတဲ့ပုံကမကြောက်ဘူးကြောက်သလားဆိုတော့သုံးဘဝကတရားကြီးတွေတရားကြီးသားမကြောက်ဘူးမယ်မကွမြင်လို့မကြောက်တာမြင်ရင်ကြောက်တယ်မြင်ရင်ဘလို့မှမခံနိုင်ဘူးကြောက်တယ်မြင်ရင်အော်ဟစ်တာပဲအော်ကြောက်တာပဲမမြင်တော့ဘလို့မှမကြောက်ဘူးတမာရီမှမရှိသေးဘူးတမာရီကတပည့်ဘုရားမရှိတော့မမြင်ဘူးတမာရီတပည့်ဘုရားရှိရင်မြင်တယ်တမာရီရှိတဲ့ပုဂ္ဂိုလ်မှမြင်တော့တယ်တရားတမာရီမရှိရင်ဘယ်တော့မှမမြင်ဘူးအဲ့တော့မြင်တော့အဲ့တော့ကြီးလာပြီနှမချရတယ်အဲ့ဒီကြီးကနှမနဘာချတော့မထိုးတော့ဘူးဒီကြီးကနဲ့ငါဒီဆိုးပဲအောင်နေလို့ရှိရင်တော့ဒီကြီးကနဲ့တော့ဒုက္ခဖြစ်ရတော့မှာပဲဆိုပြီးတော့တခါတည်းကိုစိတ်ပြောင်းလိုက်ပြီးတခါတည်းငါတော့ပုတ်တာသွားပါပဲဆိုထုတ်ပါတော့ပုတ်တာသွားခြုံလေးထွေပြီးတော့တခါတည်းလူမလာနိုင်နဲ့လူမမြင်နိုင်နဲ့နေရာလေးကိုဖြဲပြီးတော့တခါတည်းတွဲဝင်သွားတွဲဝင်သွားပြီးကတခါတည်းပင်းရိုက်အလဲကလည်းပင်းရိုက်ကခြုံလည်းကောင်းပင်းရိုက်အလဲကျတော့စိတ်ခြုံရတော့တော့ကြမလို့ဟိုတဲ့လေလာပတ်လေတော့ရှိရှုရှုဆိုရအချင်းအဲ့ဒီကျတော့တခါလေလူမလာနိုင်တဲ့နေရာကိုတိုးဝင်သွားပြီးစိုးရခြုံကြားထဲမှာဖက်ကလေးတွေပါလေးတွေဟိုနာဒီနာစကောက်ပြီးအဲ့ဒီဖက်ကလေးတွေခင်ပြီးအဲ့ဒီမှာထိုင်တာထိုင်နေတော့အဲ့လေကြောင်းကြီးပဲနေရှုနေတာပဲရှီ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 ပေါ်လာလေကြောင်းကြီးရှုရင်းရှုရင်းနဲ့ပင်ရိုက်မှာအရက်20လောက်ကြာပြီထိုင်ဦးကထစိတ်ကြောက်တော့မယ်လက်ဦးတော့ဖောက်ပြန်တဲ့ခန္ဓာတဲ့ဖောက်ပြန်တဲ့ခန္ဓာတဲ့ယုတ်ဓမ္မနန္ဓမပေါ်မှာသဘောလက္ခဏာကိုဝင်နေဖောက်ပြန်တဲ့ခန္ဓာတယ်လို့ဖောက်ပြန်တဲ့ခန္ဓာတယ်လို့ဒီလိုရှုရှုနေတော့လေကြောင်းကြီးကိုဖောက်ပြန်တဲ့ခန္ဓာတွေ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 ဩဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ပျောက်ပြီးဖောက်ပြန်နေပါလားဓာကြီးကလည်းပဲနာနာလည်းပဲပျောက်ထွက်ရပြီးခန္ဓာပါလားဖောက်ပြန်တတ်တဲ့သဘောတရားလေခံစားတဲ့သဘောကြီးရယ်ဖောက်ပြန်တဲ့သဘောလေးခံစားတဲ့သဘောလေးဒီသဘောလေးကိုတင်းပြီးတော့တခါတည်းရုပ်တမနန္ဒမတင်းနေတော့ဥပဒေလင်းလိုက်ကြတော့စိတ်ကလေးကပျောက်သွားအတိတ်ကလူချင်းလူကြီးတွေပြောတာကြားဒီစိတ်ဖြစ်လာဝိပဿနာဆိုတာစိတ်လုံးပြီဘယ်စိတ်ဖြစ်လာလဲတဲ့အတိတ်ကိုပြန်တွေးမိဘယ်လိုသွားတွေးလိုက်လဲဆိုဩငါအတိတ်ကလူကြီးတွေပြောကြတယ်တရားထိုင်တဲ့ပုဂ္ဂိုလ်ကမ္မထမ်းထိုင်တဲ့ပုဂ္ဂိုလ်ဟာသိဉာဏ်ညာသွားထိုင်လို့ရှိရင်တရားကခေါင်းပြင်းနဲ့ခုတ်တယ်လို့ပြောတယ်ဒီစိတ်ကဖြစ်လာဒီစိတ်ကဖြစ်လာဒီစိတ်ကလေးတော့ဖြစ်လေလာရောရှူရင်းရှူရင်းနဲ့လေချောင်းကိုရှူရင်းရှူရင်းနဲ့ဖောက်ပြန်တဲ့ခံစားတဲ့ဖောက်ပြန်တဲ့ခါလာပညာအာယုံဖြစ်သွား။အော်ငါအခုသိဉိုက်ထိုင်နေဆိုသိညာပညာအာယုံပြုတ်လိုက်။ငါအခုထိုင်နေတာသိဉိုက်ဘူး။ဒီလိုသိဉိုက်ရဲလို့ပရမတ္တစ္ဆာနဲ့မှသိဉိုက်ရဲလို့မရှိဘူး။အဲ့ဒီပြုနေတော့ကိုသိဉိုက်ရဲလို့ပညာအမည်ပညာကိုစိတ်ကဖြစ်သွား။ငါအခုတရားထိုင်နေတာသိဉိုက်ထိုင်နေတယ်။သိဉိုက်ထိုင်တော့အတိတ်ကလူကြီးတွေပြောတယ်ကမ္မထန်တရားထိုင်တဲ့ပုဂ္ဂိုလ်ဟာသုံးလံထိုင်လို့ပုဂ္ဂိုလ်ဟာပြည့်တရေလို့တပည့်တို့ကဆွဲပြီးတော့ခေါင်းနဲ့ခေါင်းပြင်နဲ့ခုတ်တယ်လို့ဒီစိတ်ကလေးပြည့်လားဒီစိတ်ကလေးလည်းပြည့်လဲလားရောတမာရီကသိကောင်းတာကိုခေါင်းပြင်နဲ့ခုတ်တယ်လို့လဲဒီစိတ်ကလေးလည်းပြည့်လဲသွားရောဘွားဆိုတခါတည်းတော့ခေါင်းကြီးကတော့တင်ပြီးတခါတည်းကိုတရေကြီးကမျက်ကွက်ကြီးကလည်းတခါတည်းကိုနင်းနေတော့ဟာလို့ဆရာကြီးကတော့ကြိုက်လို့မျက်စိကလည်းရကွန်းဟိုစီးလေးတော့ရှိပြူပြူရဲနေတခါလည်းစပယ်ကဖျိုးဖျဲနဲ့ရှာကြီးကလည်းတစောင်းတိုက်ခန္ဓာကြီးကလည်းမကြည့်ဝဲမနာတာကြီးတမာရီမရှိအဲ့ဒီနေရာမှာပြေးရပေါ့အဲ့ဒီနေရာပြေးရပဲတမာရီမရှိတမာရီရှိနေတော့ကိုကကိုစိတ်ကိုစစ်ထားတဲ့ပုံကိုဆိုတော့ဒီခေါင်းကြီးကစောင်းတယ်ပြီးရှာကြီးကလည်းဟဲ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 နဲ့အသာကြီးပါရှာစိတ်ထဲကစိတ်ထဲကအသာမှာကြရတယ်ရှာကြီးထွက်ပြီးတော့တခါလည်းလာတာဟဲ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 နဲ့ခေါင်းကြီးကတခါလည်းကစောင်းမှုတယ်အဲ့တော့စိတ်ကဖြစ်တယ်ဟဲ့ခေါင်းကြီးကစောင်းတယ်ဒီပရေကြီးငါရှိလာပါလားဒီစိတ်ဖြစ်
အဲ့တော့ကြောက်စိတ်ဖြစ်သလားတဲ့တမားကြီးကသိကောင်းတော့မကြောက်မကြောက်တော့ဆင်းရဲနေအေးငါအရက်20လောက်ရှိပြီဒီဒီမှာထိုင်နေတာသင်္ကြန်မှာထိုင်နေအရက်20လောက်ဖြစ်ရှိထိုင်တဲ့ဥစ္စာဟာငါဒီဒီနေ့ဒီစိတ်ကလေးဖြစ်လာတယ်အတိတ်ကာလတုန်းကလူကြီးလူကြီးပြောတဲ့လောကသားမှာတရားကျင့်တဲ့ပုဂ္ဂိုလ်ဟာခေါင်းမြင်တဲ့ခုတ်တယ်လို့ဒီဟာလေးကငါသိထားလို့ဒီအသိလေးကခေါင်းမြင်နဲ့ခုတ်တယ်ဆိုပြီးတော့ဒီပညာလေးကပါလာတယ်ဒီစိတ်ကလေးဖြစ်လာတယ်တကယ်ကလားစိတ်ကဖြစ်ပြီးတော့ညာတဲ့ဥပါဒအခေါင်းကနတ်စိတ်ကဖြစ်တဲ့တရေလားစိတ်ကအဲ့တော့မှစိတ်ကဒီစိတ်ကဖြစ်တယ်ဘယ်လိုလဲတကယ်ရှိတယ်ခေါင်းကတကယ်ရှိတယ်တရေyeah
ောက်ကြီးနဲ့တခါတည်းကိုပေါ့ဘုံကလည်းနေလိုက်လို့ခြေတော်ဘုံကလည်းနေလိုက်လို့ဘယ်လိုတော့လဲပေါ်လာတယ်ဒီကဲပါမင်းကိုကြောက်စမ်းခေါင်းကြီးကခေါင်းကြီးကလည်းတော့လိုက်ခေါင်းကြီးခေါင်းကြီးကိုပေါက်ကြိုက်တယ်အဲ့ဒီဘုံကတော့ရပြည့်ကြီးဘယ်လိုလဲစိတ်ကူကတော့ဘယ်လိုလဲအဲ့ဒီအဲ့ဒီအဲ့ဒီရပ်ပြီးတော့ကျူအဲ့ဒါကိုရှုပ်ပြီးတော့ရပ်စားနေတာဘူးအဲ့ဒါအရင်ကြီးပြောင်းစားနေတာလည်းဘူးတကယ်လို့ချီးလို့မရဘူးအမလေးနေတော့အရင်ကတည်းကလူတွေတော့နေနေကြတာလက်ရက်ကလည်းကာလည်းကာလည်းကာလည်းရစီပါလို့နေတော့ပြင်ချပေးတာကိုအမေပြောတကားလို့မရှိဘူးမနာနေဘူးတကားလည်းနေနေတော့အဲ့လိုကြီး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 ရဲ့တယ်ဒီလိုဖြစ်ကြတယ်။အဲ။ဒီလိုဖြစ်နေတယ်ပြောတယ်။ဒီလိုမျိုးဝင်တာ။ဒါကလည်းဒီမှာမရှိတော့ဘူးဆိုတော့ဒီအခါကယုံကြည်ရည်ရ။အစင်ကြီးလို့ဖြစ်လို့ဒီလိုဖြစ်လို့ဒီအခါကလည်းဒီလိုပဲဖြစ်စီရွယ်ပြီးမနိုင်တဲ့မပေါ်ရတဲ့တရားကြီးတော့ဒီလိုဖြစ်လို့အဲ့ဒီကနေပြောတော့ဒီကြည့်ရင်အဲ့ဒီဥပဒေကိုလည်းပြန်လုပ်လိုက်တယ်။မမကောင်းတယ်၊ပမာဏတယ်။အကင်းဘေးကလည်းရုပ်ကိုပြခါနာမလို့။ပြလိုက်တယ်။ဒီမှာပမာဏတည်နေ။ဘုရားရဲ့ခံစားမှုဆိုတာပမာဏတည်နေ။တည်နေဘုရားရဲ့ပါဝင်ရတယ်။အဲ့တော့အပေါ်ကဘုရားရဲ့အပေါ်ကဘုရားရဲ့ဒီစိတ်။အဲ့လိုဖြစ်နေတယ်အဲ့ဒီကိစ္စကဘာလဲ။ဘယ်လိုလုပ်လို့လဲ။ဒီလိုလုပ်လို့ဘာလို့ပေါ့ပေါ့ဒီအရေးကြီးလောက်ပဲဆက်ဆံတယ်။ဘယ်လိုလုပ်လဲ။အရေးကြီးချက်ခံရလို့ဆိုတော့ဒီလိုမျိုးပြန်ပြီးပြန်လာ။ပြန်ပြီးလာတော့ဘယ်လိုလုပ်လဲ။ဘယ်လိုအဲ့ဒီလက်ကလာပုံနဲ့ခံစားရပုံနဲ့ခံစားရ။ဒါလေးအခုဘာလဲပြီးတော့ဒီပုံလိုက်တဲ့အခြေအကြောင်းကိုဘယ်လိုလုပ်ရလဲလဲကျင်းရှာရတဲ့ကောင်ကဒီမှာဒီလိုပဲတိုင်းတိုင်းပြန်နေတာဒီလိုကိုရှင်းလို့ပြန်ပေါ်နေတာဒီလိုကိုအရင်ပြောကြတော့ကတော့ပေါ်စီပေါ်စီပေါ်စီဆက်ပြီးတော့ရေးတော့ပြန်ပြောင်းနေတဲ့ကောင်ကြီးဒီရေရောပေါ်ပြန်တယ်ပေါ်ပြန်တယ်ခံစားရတဲ့ဆိုတာဥစားကဒုက္ခဝေဒနာတွေအနေဖြင့်ပြည့်နေရအောင်ဒီလိုပြည့်ရအောင်ဘာလို့ပြည့်ရအဲ့ဒါကလည်းလာရုံကြီးပေါ်တော့ပုံပြီးပါလေအရင်လောက်စားနေတဲ့အဖြစ်ဖြစ်တယ်။ဘုရားကလည်းဒါကိုလည်းကျွန်တော်ပြောချောက်ပါဘူး။ဘယ်လိုလဲရောက်ပေါ်တာလဲဘယ်ဘယ်စိတ်ကြီးဖြစ်လာကလေးလဲ။ဘုရားကသူ့စကားကိုပြောတဲ့ခါသာတူကြီးလက်စိတ်ဒုက္ခဝေဒနာမျိုးကြီးလက်စိတ်။အခုအခုကလက်ကနာကိုအခုကရုပ်ပေါ်ကနေပြီးဘယ်စိတ်ဖြစ်လာလဲလဲ။ဒီလိုကြည့်ကြရင်မကိစားနေတယ်မကိစားနေတယ်ဆိုတဲ့စိတ်ရှင်ကလေးကိုပြန်နေတယ်ဆိုတဲ့စိတ်ရေသာကူမောင်းနေတယ်ဆိုတဲ့စိတ်အမေကိုပြန်နေတဲ့စိတ်ဆံကိုထွက်နေတဲ့စိတ်ရုပ်ကိုကြားနေတယ်ဆိုတဲ့စိတ်ဒါရင်းမျက်စိထုတ်ကြည့်လို့မဟုတ်ပါဘူးအဲ့ဒါကိုအတားအဆီးကြည့်လို့ရေးရပြန်လာပြီရေးနေတယ်ဆင်းနေတယ်ကြည့်စမ်းနာမည်ကတော့ရေရရှိရေရရှိတကယ်တော့ကြည့်ရအောင်ဘယ်လိုအရေးကြီးကြပြီမတော်တဲ့စိတ်တွေနဲ့အဲ့လိုပါဘူးရာကြီးလည်းရဲ့ချင်းရဲ့အမပြောရဲ့ရှိပါတယ်လေမင်းရဲ့ချင်းရဲ့ကိုရဲ့ပြောရဲ့စကားကတော့အတော်ကြီးဘာကြွလဲလက်ရဲ့ချီးကိုလိုက်တော့ဘာလို့အဲ့စာသာပြေးပေးလိုက်ဘာပြည့်ရချာနေလဲဟုတ်ကဲ့ပေါ်တယ်အရင်ကကြားတယ်လောက်စားနေတယ်ဆိုတာဘယ်လိုပါဒီလိုဖြစ်ဖြစ်ဘာလို့ဘာလို့ဆိုမိတာအစ်ကိုပြောင်းရှုနေတဲ့ဘောကြောင့်ဘယ်မှာလဲဘာလို့လဲအရင်ကလည်းမိနေတော့ကြားနေတာဒီလိုရေးဆိုင်ကိုရှင်းပြလာပါလားဆရာဆရာကလည်းကြားရမှာလားဘာလို့ပြောကြနေတော့ဘယ်ရာကြီးပါလားအခုဒီအချိန်ကြီးပြေးကြတယ်လို့ပြောကြနေပါလားအဲ့ဒီလိုလည်း
นี่สาธุนะพระเจ้าได้อยู่ที่ชาติของพระวาสนาบังเอิญได้มาที่นี่ไม่ได้เอาเจ้ามาคุยเลยท่านที่สาธุนะท่านได้คุยกับพระเลยชื่อมือน้องเนี่ยไม่มาเจ้ามาเนี่ยเล่นนายกอภิบาลนายกโตมันได้จะมาช่วยได้แต่ยังไม่มาแต่ยังไม่มาตัวเองมาเนี่ยไม่ออกเลยไม่ออกไปไม่ใช่ဘယ်လိုမှရှိတယ်ကျွန်တော်ပြောရရင်ဒီအကြည့်မလိုရှိတော့ဘူးလားဘုရားကဘယ်လိုမှရှိတဲ့စိတ်ဖြစ်ဘယ်မှာရှိတယ်ကျွန်တော်မလိုရှိတဲ့စိတ်အဲ့ဒီလိုမလိုရှိတဲ့စိတ်အစဉ်ဖြစ်မရှိတဲ့အတွက်တော့ဖြစ်မလိုရှိတဲ့စိတ်ဖြစ်ချင်တယ်မရှိရတဲ့အစဉ်ဘယ်လိုလုပ်လဲဘယ်လိုဖြစ်လို့မရဘူးညီရညီရကြာရင်မရှိတဲ့တော့ဖြစ်ဘုရားစိတ်ဖြစ်ယောက်ျားအားလုံးကလည်းကျွန်တော်ညီတော်မတူတဲ့စိတ်ဖြစ်အဲ့ဒီလိုပြောတာဖြစ်တော့အတိတ်ကအခုကဘုရားတော်ကြီးရဲ့အမိသာရုပ်တော်ဘယ်လိုနေလဲတော်မှာနေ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 ရှင်နေနေကောင်းနေနေဆဘေးနေနေအဲ့ဒီနေနေတိုင်တော်ဝင်နေနေဆွေရဲ့နေနေလက်ကနေနေနှောင်းနေနေဘုရားတော်ကြီးလားအခုကျစ်စုံပါရဲ့ယုတ်တဲ့အဖို့ကတာမြေနဲ့အမြဲလို့လားဘာလို့ဒီနေ့လဲတော့ဘာလို့ရေးရတော့တော့ဘုရားကြည့်လိုက်ကြတော့ဒီနေ့မပြောရတဲ့ယုံစရာဆက်ဆုံးစရာမစင်ဘုံကြီးပြည့်ပြည့်မစင်ဘုံကြီးကမိုးရွာတဲ့အစင်ဘုံကြီးရောလောက်ဘုရားရှာနေတယ်ရေးရတော့တော့ဒီနေ့ကဘာလဲတကယ်လို့တကယ်ကြီးကြည့်လိုက်ကြကျောင်းကိုအနေကြည့်လိုက်ကြတယ်မြေကြီးကြီးကြည့်လိုက်ကြတယ်ဒီစေတီးပြည့်တဲ့လောကဘဝစာရီကိုအရင်မြင်တယ်ပြန်ကြည့်တာအတိတ်ကဘဝကိုရုပ်ပေါ်မြင်တာကအချိန်တရားရုပ်ပေါ်မှာမြင်တာလက်ကိုချီးရင်ပြုံးရဝရဲ့ရှင်ရဲ့ပြည့်တဲ့ချောရဲ့ရှာရဲ့လိုမြင်တာကိုပြန်ထောက်ထားအခုဘဝကကြာမြင်တာကမစင်ဘူးလို့ပြောပြည့်ပြီးမခွဲတာကိုယ်ဒီလောကဘဝစာရည်နဲ့တရားလို့မြင်တာဒီဝတ္တမြင်တာကလက္ခဏာရုပ်ဝင်တာဒီဟောတော်မြင်တာကအကောင်းမြင်တာအကောင်းမြင်လို့ယန္တာတရားဘဝမာနာရှိတာအခုဒီလိုပါလက္ခဏာရုပ်ကိုပေါ်ပြီးမြင်နေတာဒီလိုပဲရှိတယ်လို့တောင်းတာနဲ့ဘဝကြာနေပြီမောဟနဲ့ကြောက်တာကြာတာဒေါသမောဟကြာအဲ့ဒါဆင်းရဲကြာရုပ်ရည်မှာဘုရားတရားရဲ့အစစ်လားယေကြီးအစစ်ဝိညာဉ်ကအစစ်ပေါ်တော့ပြန်တယ်ယေကြီးအစစ်ပေါ်တော့ဖြစ်ပြီးသာသာပေါ်ပြန်တဲ့ခံစားရတဲ့ဒုက္ခဝေဒနာတော့နာမောရဲ့ဒီလေးအခုယေကြီးကိုပြန်ဆင်းရဲယေကြီးကိုပြန်ဆင်းရဲအဲ့ဒါကိုယေကြီးကဝိညာဉ်ကအစဉ်ကြီးသလားမြေအကြီးပေါ်မြေအကြီးကညလာမြေအကြီးကညလာအစဉ်ကလည်းအစဉ်ဝိညာဉ်ကအစဉ်ပြောင်းလို့ရတာမြေလဲမြေလဲဘယ်ဝါရကျင်းရဆိုတာဘောဟုတ်ကြည့်ရပါဦးသူပြောတာအစဉ်မြေလာတယ်ပြီးတော့ညလာတယ်နေလာတယ်ပြန်လာတာနေပြီးတော့ကျောင်းကောင်းလာတာဒီကတော့ပတ်ချက်ပြဲပတ်ချက်ပြဲတာဒီလိုပြောတာအဲ့ဒါအဲ့ဒါကိုကြည့်ရတယ်လို့ဒီလိုရတဲ့အမေကမြင်ရတယ်ပေါ့မြင်ရတာကတော့ကျောင်းမှာဘာလို့တော့ပြင်းနေလဲမြင်ရတာကတော့ကျောင်းကိုပြောက်ပြီးတော့ကလာတဲ့အမားတွေမြင်ရတာအစင်းကြီးရတယ်ပေါ့မြင်ရတာကျောင်းရဲ့အခုဒီစီချရတော့ချောင်းရကြတော့ဘယ်လိုစားရတတ်လဲတော့ဘာလို့ကြားတော့ဘယ်လိုစားရကိုယ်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 မင်းကတော့တော်တော်ကြီးလို့ရှိချင်းလို့ရှိချင်းကလည်းဒီမှာလေးတက်ပြဲပြဲပြဲ
ရည်ရည်ကိုလည်းဟောရစရည်လည်းဟောရစရည်လည်းဒီတစ်ခါလည်းပြောင်းပြီးရပြီးတော့တစ်ခါလည်းပြောင်းပြီးတော့လက်ဆောင်ကိုရတယ်အရေးကြီးရဖြစ်ချင်းအရေးကြီးရတဲ့အစ်စ်တွေပြောင်းရတယ်အစ်စ်တွေပြောင်းသွားပြီးဘယ်လိုလဲဆိုတာတစ်ခါလည်းမဟုတ်အစ်စ်တွေပြောင်းပြီးအရေးကြီးဖြစ်သွားတယ်အဲ့ဒါအရေးကြီးရတယ်ဘယ်လိုလဲအရေးကြီးတယ်ဆိုတာမရှိတဲ့ဘူးကြောင့်ရှိရကိုပြောရတာဒီလိုပါပဲအစီအပြောင်းလဲလို့ရပြီပြောင်းတယ်နေလာတဲ့အစီအပြောင်းလဲပြုတ်ပြီခါသာဘာကြောင့်လဲခါသာဆိုလို့ရပြီရှိတာလားဒါကပုတ်တဲ့ပတ်ပြီးပြောကြတယ်တော့ဆိုင်လို့အဲ့ဒီစာပြင်ရတယ်တကယ်ရှိတယ်ကအားလုံးပါလို့ပါတယ်အစီအပြောင်းလဲပြုတ်တယ်ဒါကအစီအပြောင်းလဲပြုတ်ပြီခါသာတကယ်ရှိတယ်ကွာ
အားလုံးပါလိမ့်မယ်အစီအစဉ်တွေပေါ်တယ်နည်းလာတဲ့အစီအစဉ်တွေကိုပြန်ကြည့်ရတယ်ဘာဖြစ်လဲကြားရတယ်နာရုပ်ကနာမောင်းနာမောင်းကိုပေါ်တယ်ဒီပရောဂျက်ရဲ့အားလုံးကပြန်ရတာပေါ်တယ်ဒီကြာချာရုပ်ကြီးတွေတိုင်းတိုင်းဖြစ်နေတယ်ဘာလို့ဖြစ်လဲဒါမျိုးဆိုင်ရတာလည်းဒီကြာချာရုပ်ကြီးတွေဖြစ်နေတာဒီကြာချာရုပ်ကြီးတွေဖြစ်နေတာဘာလို့လဲဆိုတော့ဒီမှာရုပ်ကြီးတွေပေါ့တဲ့ကစားတယ်ဒီမှာတူတူရုပ်ကြီးတွေပါဒီလိုပုံစံနဲ့ကစားနေရှိတယ်အဲ့ဒါရုပ်ကြီးတွေပေါ့တာဒီလိုဖြစ်နေတာဘာလို့လဲဆိုတော့အရင်ကတည်းကဘာလို့လဲဆိုတော့ဘာရလဲ။ဒါကိကျွန်တော်ပြောတာကဘူးလေးကတည်းကအရင်ကရုပ်ပိုင်းကိုပြန်ကြည့်တော့ဘာကြောင့်လဲ။ဒီလိုမျိုးဖြစ်ကြတာ။ဒါကြောင့်လေ။လက်ရမှာဒီကရုပ်ပိုင်းကိုအစီအဝေးမိတာအစိုးရရဲ့ရည်ရည်ချက်တွေကိုစတော့တာ။
ဒီကဘုရားကဘောညာလေးနေနေလို့ခိုင်းပါအဲ့ဒီပိတ်တာလေးကတမိတ်ပြောတော့တမိတ်ကြီးနေနေတမိတ်ပြောတော့ဒီကဘာလဲဆိုတော့တော့ပါချင်ဘုရားရှိတယ်ဘုရားရှိတာဘာလို့ရှိလဲဆိုတော့တကယ်ကိုလည်းခဏနေတာညာသာလေးနေအဲ့ဒီကြီးနေတာဓမ္မကြီးနေတာခဏကြီးနေတာဘုရားဒီကနေ့ဒီနေ့ဒီနေ့ကျောင်းသားများနဲ့ဆက်ဆံရေးကိုဖြစ်တာဒီအနာဂတ်ကြီးတည်သွားအနာဂတ်ကြီးတည်သွားတော့အဲ့တော့မှဆင်းရဲတဲ့အတိတ်ကမိမယောက်ျားနဲ့ငါခေါ်ကြမရှိဘူးရေကြီးတော့တော့ကမဟုတ်ဆရာခေါ်ကြမရှိဘူးနတ်ခင်မွန်တယ်နာအရှင်လူကြီးကဘာမှအမေအဖေခေါ်ကြလည်းမရှိဖယားကူတောင်ခေါ်ကြမရှိဖုန်ကြီးရဲ့လူလည်းခေါ်ကြမရှိသံဃာဆိုလည်းခေါ်ကြမရှိဘာမှခေါ်ကြသမုတ်ဆရာဘာမှမရှိပါလားလောကမှာသဘောပြလိမ့်တာပါလားယောဒီခေါ်ကြရှိရင်ခေါ်မယ်ခေါ်ကြလို့မရှိဒါကြောင့်မလို့အာရိမိတ်တာနေပါဘာကြီးနေလဲတဲ့ဥပ္ပဒါပုတ်တယ်ပွားတယ်မမြင်တော့ဘူးစိတ်ကြောက်တော့ကြဘာရောက်ဘာနာမြင်နေလဲတဲ့မြတ်စီကမရှိရတဲ့ပြည့်လက်တွေ့ရုပ်ကလေးကတော့နာရီလည်းမချုပ်ချောက်ဖြစ်ဖြစ်နေတဲ့ရုပ်ကလာပအမောင်လေးတွေဖျားဟောတာကိုကကြားရပဲသိတယ်ခန္ဓာကိုယ်ကြီးဆိုင်ပြီးကြည့်လိုက်လို့တည်းကာကဘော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 ဒိန်းတရတရားမပြေဘူးအမောင်လေးတွေပြိုကျတာဒါလည်းမြင်တယ်အော်လောကကြီးလောကလောကလောကကြီးစားတလောကလုံးကခေါ်ပြသမုတ်ဆရာလည်းငါမရှိတော့ရေရေတော့တော့သမုတ်ဆရာလည်းမရှိတော့เจ้าปู่ตะเจ้าพญาเนี่ยไม่ใช่กูพุ่งนี่ยะเล่ขอเสียไม่ใช่อเมอภิขอเสียไม่ใช่งาไอ้แม่มาเนี่ยนี่ขอเสียไม่ใช่งาไอ้ยืนตาเนี่ยขอเสียไม่ใช่บ้ามาไม่ใช่เนี่ยเตียะโลกนี้มาอติกาละตรงอ่ะงาชื่อเนี่ยเทมะบ้ามาไม่ใช่ละตะโบเนี่ยมาบ้าล่ะโลกนี้ปรมาอนุญโญบ่ต้องชื่อเนี่ยยุคคลาปะอมนี่ตะพ้อว่าปิ้วเป็ดเนี่ยตะโบเนี่ยดิเว้ยนานาเนี่ยแหละไอ้ยุคคลาปะอมนี่ก็ปิ้วเป็ดเนี่ยตะโบเนี่ยนี่အဲ့ဒါလေးကိုပြောက်ပြီးတော့ညွတ်နေတာအမုံလေးညွတ်ဒိဋ္ဌိတန်တရားအပုတ်ဒီအပွားဒီညွတ်ဆရာမရှိတော့အဲ့ဒါညွတ်ဆရာမရှိတော့အတိတ်ကဥောက်တော်မြင်လာမျက်စိနဲ့မြင်လိုက်ရင်မိမာမြင်မိမာဒီယောက်ျားဒီယောက်ျားဒီခွေးကြီးခွေးကြီးရဲ့မြေဝါးကြီးနွားနေနွားနေအခုဥောက်ကထပထမမဲ့ဒုတိယမဲ့တတိယမဲ့ရတဲ့အချိန်ခါကျတော့မျက်စိတမိတ်ဆရာတပြက်လက်တတွက်ယုတ်ကလေးကတော့နာမည်ကလေးချုပ်ချောက်ဖြစ်ဖြစ်နေတဲ့ယုတ်ကလာပအမောင်လေးတစ်ဖွာဝပြိုပြက်တဲ့သဘောညာလေးလားအဲ့ဒါလေးသိတယ်ဥပအောင်သောအမြင်အလေးကတည်းကအတိတ်ကအာဘုဒ္ဓယုတ်ပိုက်ချုပ်သွားပြီအာဘုဒ္ဓသင်္ခါရချုပ်မဟာဘူရယုတ်ဝေရณะခန္ဓာဘောကသင်္ခါရချုပ်အခုအာဘုဒ္ဓသင်္ခါရချုပ်သွားတော့ဘာသင်္ခါရဖြစ်နေလဲမြတ်စွာဘုရားရဲ့တရားနဲ့တူရုပ်ကလာပအပေါင်းလေးကိုမြည်လိုက်ကြည်လိုက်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 ဖြည်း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 အာအခုပြောတာနေတော့အရှိဟိုမှာမြည်လာမှမြန်တယ်ဘောဘောဘောတတ်တခါမြည်လိုက်တယ်နာဝကျဆရာဖြစ်မြည်လိုက်တယ်အပေါင်းလေးမြည်လိုက်တယ်ပြတ်သွားနောက်တစ်ခါအတိတ်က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 ဖြည်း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 မြည်နေအဲ့ဒီလိုမြည်နေရပြီဆိုတော့ဟောလောကကရှာလို့မတွေ့တော့ပါမိမမရှိယောက်ျားမရှိဖိုးကြီးမရှိရဲ့မရှိရွှေဘုံဘုရားမရှိကြောက်ဆင်းလို့ဘုရားမရှိကြောက်ဆင်းလို့ဘုရားတဲ့မရှိပါလားလောကကြီးမှာအမုန်းတွေပဲတောကလို့ပရမအလုံးမျိုးဘောလုံးရှိတဲ့ယုတ်ကလာပအမုန်းလေးတွေအချင်းချင်းပြုံပြက်နေတဲ့ယုတ်သူရှိပါလားအဲ့ဒီယုတ်သူကြီးနာလည်းအဲ့ညာလေးကိုညွတ်နေတာလားအဲ့တော့ယုတ်ကလာပအမုန်းလေးမှာတဖွာဖွာပြုံပြက်နေတယ်အော်မြင်လိုက်ပြက်လိုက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 ်ပါလားဒီတော့ die speed ဒါလေးသိနေတော့အဲ့ဒီယုတ်ကလာပအမုံလေးပေါ်မှာစိတ်ကလေးကညွတ်ဘာလို့ညွတ်နေလဲမြင်ပြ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 အဲ့ကြတော့ပျက်သွားတဲ့ယုတ်ကနောက်တာအသက်တပါမဖြစ်ပါဘူးဒါကြောင့်မို့ဖြစ်ပြေးယုတ်ဒီလည်းဖြစ်လက်တာမို့ဖြစ်လက်ကယုတ်ဒီလည်းဖြစ်ပြေးမို့ဖြစ်ပြေးယုတ်လည်းဖြစ်တော့မို့ပြစ်ဆုံးပါတာနာသိရတဲ့တရားပဲပြက်သွားတဲ့ယုတ်နောက်တာအတိတ်ကဘာမဖြစ်နာရနေပြီးတော့ပြက်သွားတဲ့ယုတ်အတိတ်ကဘာဖြစ်နေတယ်လို့ထင်မှတ်ပြီးတော့အဝိဇ္ဇာပဲမရှိတဲ့တရားပြက်သွားတဲ့ယုတ်နောက်တာအတိတ်ကဘာမဖြစ်တဲ့ဥစ္စာပြန်ပြီးတော့နာကဖြစ်နေတယ်လို့အတိတ်တွေးလိုက်လို့ရှင်ဥပါဒါဖြစ်ပါလား
တကယ်ပြစ်ဆုံးပါဆက်ဆက်ကလေးမြင်ပြီးတော့နေရတဲ့သဘောတရားလေးသဘောပြလေးပါလားပြက်သွားတဲ့ရုပ်ကနောက်ထပ်အစ်စ်တမှာမဖြစ်ဘူးမပြက်သေးလို့ရုပ်မဖြစ်သေးလို့ရုပ်အတိတ်နဲ့အနာဂတ်ကငါတွေးနေတယ်တကယ်ရှိတာပြစ်ဆုံးပါဆက်ဆက်ကလေးကငါတွေးရမှာပါလားမြင်ပြီးတော့ပြက်တယ်မြင်ပြီးတော့ပြက်တယ်မြင်ပြီးတော့ပြက်မြင်ပြီးပြက်နေတဲ့ဥစ္စာမြင်လာပဲပြက်သွားတယ်မြင်လာနဲ့ပြက်တော့ဩမြင်လာနဲ့ပြက်သွားအဲ့ဒီဘက်မှာဝိပဿနာဉာဏ်ဝိပဿနာစိတ်ဖြစ်ရုပ်ကလာပအမုံလေးဘက်မှာဝိပဿနာဉာဏ်ဝိပဿနာစိတ်မြင်ပြီးတော့ပြက်သွားတယ်မြင်ပြီးပြက်တယ်မြင်ပြီးပြက်တယ်မြင်ပြီးပြက်တယ်ဒီလိုဖြစ်မြင်ပြီးပြက်တာပေါ့ပါဆင်းရဲဩဝိပိနာမအကျေရုပ်ကတော့ကိုယ်တော်နဲ့တူပြောင်းရဖောက်ပြန်တယ်နာကတော့ပြောင်းရရှိပြီခံစားရနာကဖြစ်ပြီပြည့်တယ်ဖြစ်ပြီပြည့်တယ်ဖြစ်ပြီပြည့်တယ်လို့ပညာအာရုံဖြစ်နေပါတယ်တကယ်ရှိတာကတော့ရုပ်ကအစဉ်ဖောက်ပြန်နေတဲ့သဘောလေးနာကလည်းဖောက်ပြန်ပြီးတော့ရုပ်ဖောက်ပြန်နေနာကခံစားတဲ့သဘောလေးဖောက်ပြန်တာခံစားတာရုပ်ကမှနန္ဒမပဲရှိတယ်နာကဖြစ်ပြီပြည့်တယ်ဖြစ်ပြီပြည့်တယ်ဆိုတော့အော်ဥပဒ္ဒံပဲမရှိတဲ့ပညာကြီးပါလားတကယ်ရှိတာကယုတ်ကလာပအပေါ်ကလည်းဖောက်ပြန်တယ်၊နာလာတဲ့ခံစားတယ်၊ဖောက်ပြန်တဲ့ခံစားတယ်၊ဖောက်ပြန်တဲ့ခံစားတယ်။အဲဒီတုန်းကသိလို့ရှိရတော့ကျမ20သွားတယ်။အဲဒီမှာဖောက်ပြန်တဲ့ခံစားတာလေးသိနေတော့ဆင်းရဲတယ်။ငါဒီအခုနေငါသိလို့ရှိရင်ဘယ်ကသွားရမလဲ။ဘယ်ညရောက်မလဲ။ဆင်းရဲကြည့်လိုက်အထက်ကိုကြည့်လိုက်။အထက်မနှောထွာတာသိရရှိ။ဆင်းရဲကြည့်လိုက်ကပညာအယုံပြုတ်ပြီးစိတ်ကလေးဆွတ်ချိန်တယ်အထက်။ဘယ်ကကြည့်အောင်လွတ်ချိန်ကျွတ်ကြည့်လိုက်တဲ့အချိန်ကမှဒီအောက်ကနေပြီးတော့စိတ်ကလေးလွတ်လိုက်တာနဲ့ကြီးချင်တယ်ဆိုတာနဲ့ကိုယ်သွားရမယ်ပုံကြီးကိုကိုယ်ကြီးချင်တယ်ဆိုတာနဲ့ဒီအောက်ကနေပြီးတော့ပြန်မပုံကြီးမြင်ရတော့သုံးပါပါတော့အထက်ဆုံးပုံအဲ့ဂရိတပုံသွားမြင်တော့သွားမြင်တော့အဲ့တော့အတိတ်ကလာတော့ကစာကလည်းဘာမှမသိဆင်းရဲတယ်ဒါပါပုံပဲစိတ်ထဲကဖြစ်တာမနှောထွာတာပြန်ပြီးစိုက်ကြည့်တယ်စိတ်ဒါပါပုံလဲညာဘာညာလဲညာဘာညာလဲဆင်းရဲတာသင်္ခါရရှိပါသေးလားသင်္ခါရုပ္ပကညာလို့ပြောဖြစ်တာစိတ်ထဲဩသင်္ခါရုပ္ပကညာဘုံဆုံးမှတော့ငါအောက်တန္တရာငါလွတ်သွားပြီသင်္ခါရချုပ်သွားပြီအောက်ပန်းအောက်သင်္ခါရငါချုပ်သွားပြီအခုပါလေ။ဘာကြမ်းနေလဲ။အောက်သင်္ခါရချုပ်တယ်အထက်သင်္ခါရကြာတယ်။အော်သင်္ခါရတက္ခာညာအောက်သင်္ခါရကိုညာသင်္ခါရကိုလွတ်သွားတယ်။အထက်ထိတ်ချားကသင်္ခါရရှိပါသေးလား။ဆိုတော့ဘုံကဘာပုံလဲတွေ့ကြ။အဲ့ဒိဋ္ဌာအဲ့ဒိဋ္ဌာဆိုတော့ဘာလို့စိတ်ကတွေ့ကြည့်အဲ့ဒီလိုချဆိုတော့ဘာလို့ဆင်းရဲညာအဲ့ဒီလိုချဆိုတော့တိလဝုဒ္ဓတိစိတ်တဝုဒ္ဓတိပညာဝုဒ္ဓတိနမိတ်ကင်းတဲ့ဘုံပြင်းရင်တည်းပြင်းရင်တည်းဆိုတော့အော်ပြင်းရင်တည်းဆိုတော့ငါခေါ်စရာသမုတ်စရာပြင်းရခေါ်သမုတ်စရာမရှိတဲ့ခဏရှင်းနေခြင်းကြောင့်ပြင်းရင်တည်းပြင်းရဆင်းသွားပါလားပြင်းရစင်သွားတဲ့ပြင်းရင်တည်းပြင်းစမတာဆိုတာအခရိတဘုံပဲဒီဘုံကအခုနေသွားရတော့ပါပါလားသိလို့ရှိရင်ဆိုတော့အောက်ကနေပြီးကြည့်လိုက်လို့ရှိရင်ပုဂ္ဂိုလ်ကိုသွားတွေ့လာကိုယ်ဤခန္ဓာကြီးရတယ်ဟုတ်မြမဘုံကြီးပေါ်မှာအမတန်ခန္ဓာကြီးကြီးကျယ်တဲ့မြမခန္ဓာကြီးကိုသွားမြင်နေရအော်နာနာဖြစ်ရမယ်ဘုံနာနေရမယ်ဆွတ်ဆန်ရမယ်ဘုံမအိပ်ပြမဲ့ယုံတရားကြီးကြပါရှိ။အော်ဒီဘုံကအဂရိတဘုံပဲ။သုံးသာဝါဒငါဘုံပရမဇန်ဒုတိယကတတရကစရုပ်စရုပ်ထသာ။ပြင်းစမဇန်ဇန်အင်နာ၅ပါးနဲ့လောကုတ္တရာဇာအင်နာ၅ပါးနဲ့ပြည့်စုံတဲ့ပြင်းရင်ကလေးအဂရိတဘုံဆိုတာဒါကိုဆိုတဲ့ဥစ္စာကိုထိုးထွင်းသိတာပဲတခါ။အဲ့ဒါပရမဇန်ဒုတိယကတတရကစရုပ်ထသာဇာအင်နာ၅ပါးရတဲ့ဘုံပဲ။ပြစ်စမစားမယ်ဆိုတာသိအဲအဲ့ဒီပုံကိုသွားပြီးကြွတော့အောက်ကနေကြည့်လိုက်ရင်ကိုယ့်ပုံကိုဒါကြောင့်မလို့အရိယာများ
ပေးရမှာမကြောက်ဘူးပေးရင်တော့သွားမယ်ဆိုရင်ပြမဘုံသွားတဲ့ဘုကပြမဘုံကျွတ်တယ်အဲ့ဒီတော့သုံးဘွားကတက္ကရီတက္ကမကြီးတော့မြင်ထားရင်တော့သိကောင်းပါပဲမြင်냐မြင်နေသလားတော့မပြောတော့ကိုသွားရမယ်ပေါ့နတ်ကြီး၆တက်သွားရမယ်ပုံကလည်းနတ်ကြီး၆တက်မြင်မလားတော့မပြောတော့ဘူးပြမ20သွားရမယ်ပုံကလည်းပြမ20မြင်ထားရင်ကောင်းကောင်းပြီဒီလိုမှမမြင်လို့ရှိရင်ပဲမမြင်တဲ့ရှိသွားလိမ့်မယ်မမြင်တဲ့ရှိကတော့ဘာလဲတဲ့မမြင်တဲ့ရှိသွားမှာဘာလဲတဲ့မဟုတ်ပါဘူးမြင်တဲ့ရှိသွားတာကပညာအဲ့တော့ဥလာသိဟောတယ်လို့ပေါ့အဲပညာသာသနာကြီးချုပ်ရိုက်တဲ့အချိန်ကအဲသွားတဲ့လမ်းကြောင်းကဘာလဲတဲ့ပညာတဲ့နေရမယ့်ပုံနေရမယ့်ဥစ္စာကဘာရောက်မယ့်နေရာကဘာလဲတဲ့နေပါသူနေကတရားဟောတာကြာအဲ့တော့ပြင်းရင်တည်းပညာဖြစ်သွားတယ်ပညာဆင်သွားတယ်မျက်စိတမိတ်ဆရာတို့လက်တွေရုပ်ဝင်ငါတို့နာရီသိချုပ်ချောက်ဖြစ်ပြတဲ့ရုပ်ကရာပအမုံလေးတွေတဖွာဝပြိုပြက်တဲ့သဘောပြလေးမြင်တယ်မြင်နေတော့အဲ့ဒီဟာလေးကိုဖောက်ပြန်တဲ့ခံစားတဲ့ဖောက်ပြန်တဲ့ခံစားတဲ့ဖောက်ပြန်တဲ့ခံစားတဲ့နဲ့အဲ့ဒီပုံမှာဘာဖြစ်နေလဲဖောက်ပြန်တဲ့ခံစားတဲ့ရုပ်နာလက်ရုပ်လက္ခဏာနာလက္ခဏာဖြစ်တယ်အဲ့ဒီလက္ခဏာနာရုပ်ချုပ်အောင်ရုပ်ကရာပအမုံလေးပေါ်မှာတည်ကြည်တဲ့ဖောက်ပြန်တဲ့ခံစားတဲ့ရုပ်ဖောက်ပြန်တဲ့နာခံစားတယ်ဆိုတဲ့ရုပ်နာဖြစ်ယုပကိလေသာဖြစ်ယုပကိလေသာဖြစ်ယုပတနာယုပကိလေသာယုပသာဖြစ်တယ်စိတ်ကလေးအဲ့ဒီပုံမှာယုတ်ကလာပအမုံလေးကဖောက်ပြန်တဲ့ခံစားတဲ့ဓာတိယုတ်ကလာပအမုံလေးကဖောက်ပြန်တယ်အဲ့ဒီယုတ်ကလာပအမုံလေးဖောက်ပြန်တာကိုနာကခံစားတယ်ဖောက်ပြန်တဲ့ခံစားတယ်ဖောက်ပြန်တဲ့ခံစားတဲ့ဓာတိအဲ့ဒါမှလည်းယုပသာယုပကိလေသာယုပတနာအာယုပကိလေသာအာယုပတနာအဲ့တော့စိတ်ကလေးပြန်ကြည့်အတွဲအာရဏ6ပါးဒိဋ္ဌိရံတရနမိတ်ကင်းတဲ့နေ့ပါနမိတ်ကိုမရှိတော့အပြာအာရဏ6ပါးပြုတ်ကျသွားတော့နာလေးကညှို့ဆရာရှိတော့မညှို့တော့ပါမညှို့တာအဲ့တော့အနုတ္တရကိလေသာစိတ်ကလေးများဖြစ်ပေါ်ဥမလားလို့မဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်ဥမလားလို့ဒိဋ္ဌိရံတရားမှာညှို့ဆရာမရှိတော့နာလေးမညှို့တော့သိသွားပြင်းရင်တည်းကိုပြည့်ရဆဲသွားနာလေးမညှို့တော့အဲ့တော့ညှို့ဥမလားလို့အနုတ္တရကိလေသာစိတ်ကလေးများဖြစ်ဥမလားအတွဲအာရဏ6ပါးကိုပြန်ပြီးတော့စိတ်ကလေးပြန်ကြည့်မင်းကြည့်နေတဲ့ဆိုတဲ့စိတ်ကလေးဖြစ်သေးလားမဖြစ်ဘူးနာထောင်နေဆိုတဲ့စိတ်ကလေးဖြစ်သေးလားအဲကြည့်ခြင်းနဲ့သက်ကိုဝิญဉ္စိကြားခြင်းနဲ့ဆိုတဲ့သောတာဝิญဉ္စိနာမည်နဲ့ဆိုတဲ့ခန္ဓာဝิญဉ္စိစားခြင်းနဲ့ဆိုတဲ့ဇီဝဝิญဉ္စိထိခြင်းနဲ့ကာယဝิญဉ္စိမသိခြင်းနဲ့ဆိုတဲ့မနောဝิญဉ္စိဝิญဉ္စ6ပါးများတစ်ခုခုပေါ်သေးလားဖြစ်များဖြစ်သေးလားမဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်ဥမလားလို့အဲ့ဒီလိုရှုနေတာအယုပါတိလေသာယုပတနာယုပအယုပသံယုကလာပအမုံလေးကိုဖောက်ပြန်တဲ့ခံစားတယ်လို့ရှုနေတာကအယုပယုပကိလေသာယုပသံမဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်ဥမလာတော့အတွဲအာရဏ6ပါးကိုစက်ကဝิญဉ္စိဖြစ်သေးလားကြည့်ခြင်းနဲ့ဆိုတဲ့စိတ်စက်ကဝิญဉ္စိနားထောင်ခြင်းနဲ့သောတာဝิญဉ္စိနာမည်နဲ့ကာဏဝิญဉ္စိစားခြင်းနဲ့ဇီဝဝิญဉ္စိထိခြင်းနဲ့ကာယဝิญဉ္စိသိခြင်းနဲ့မနောဝิญဉ္စိအဲ့ဒီဝิญဉ္စ6ပါးဖြစ်သေးလားလို့ပြန်စစ်တယ်မဖြစ်တော့ဘူးမဖြစ်တော့မှအဲ့ဒီမှာယုတ်ကလာပအမုံလေးဖောက်ပြန်တဲ့ခံစားရတဲ့ဖောက်ပြန်တဲ့ခံစားရတဲ့ယုတ်ကလာပအမုံပေါ်မှာယုံနာဖြစ်နေကြတယ်အဲ့ဒီအချိန်မှာယုံနာဖောက်ပြန်တဲ့ခံစားတယ်လို့အဲ့ဒါလေးသိနေတဲ့အချိန်ကပြတ်သွားလို့ရှိရင်ပြမဘူးကြီးဟုတ်လားအဲ့တော့အစ္စတသဏ္ဍာန်မဖြစ်ပေါ်တဲ့စိတ်ကိုရှုလိုက်စိတ်အာယုံကြောင့်ဖောက်ပြန်တဲ့ခံစားရတဲ့ဆိုတဲ့ဥစ္စာကိုယုတ်ကရာပအမုံလေးပေါ်မှာအာယုံကြောင့်ပြည့်နေတဲ့ယုတ်တရားလေးကိုရှည်သေးတယ်ဖြစ်မှတ်ပြီးတော့ဖောက်ပြန်တဲ့ခံစားရတဲ့ဆိုတာယုပတိလေသာယုပသာယုပကိလေသာနဲ့ယုပသာအာယုပကိလေသာနဲ့အာယုပသာအာယုပနဲ့ယုပကိလေသာကိလေသာနှစ်ပါးဖြစ်အဲ့ဒီကိလေသာနှစ်ပါးကိုဘာဖြစ်နေတာဘာကြောင့်လဲတဲ့ပရမအလုံးမြုပ်လို့ရှုနေတာကဖောက်ပြန်တဲ့ခန္ဓာတည်းဆိုတာယူပကိလေသာမဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်အောင်လို့သက်ကိုဝิญဉ္စိသောတာဝิญဉ္စိခန္ဓာဝิญဉ္စိဇီဝဝิญဉ္စိခန္ဓာဝิญဉ္စိမနောဝิญဉ္စိဝิญဉ္စ6ပါးကိုဖြစ်ပေါ်အောင်လို့ရှုနေတာကဘာလဲအာယူပကိလေသာအာယူပတနာမဖြစ်ပေါ်ကဲမဖြစ်ပေါ်တော့ကဲကျို့ရရလဲဆုံးတော့မယ်အတူချုံးမဲ့တာကိုကျို့ရဆုံးတော့အတော့အခက်ရှိရှိဟောဘူးသဘောပေါက်လို့အသိစိတ်မလို့အသိမစိတ်နိုင်တော့အဲ့တော့ခတ်တုတ်တုတ်နဲ့ချုံးလိုက်တော့အခုယုံနာဖြစ်နေတယ်ဘာယုံနာဘာနာဖြစ်လဲဖောက်ပြန်တဲ့ခံစားတဲ့ယုံနေတာဖြစ်တယ်ဖောက်ပြန်တဲ့ခံစားတဲ့ယုတ်ကရာပအမုံလေးကိုဖောက်ပြန်တဲ့ခံစားတဲ့ဒီလိုသိအတွဲအာရဏ6ပါးဝင်ရေ6ပါးရှုပဲမရတော့မရတော့အဲ့တော့မှအတွဲအာရဏ6ပါးဝင်ရေ6ပါးရှုတော့လည်းမရဘူးရလေးလည်းမရဘူးမရတော့မှအဲ့
ဲ့ဒီယုတ်ကလာပအမောင်လေးကိုအပြင်ဗဟိတကပတ်ဖောဖောပြုံးပြက်နေတဲ့ယုတ်ကလာပအမောင်လေးဖောက်ပြန်တဲ့ခံစားတယ်လို့အဲ့ဒါလေးရှုအတွေ့အာရဏမရှုတော့ဘူးမဖြစ်တော့ဘူးဒီစိတ်ကဝိညာဉ်၆ပါးချုပ်သွားတယ်ဝိညာဉ်၆ပါးချုပ်သွားတော့ဒီမှာရှုစရာမရှိတော့ရှုစရာမရှိတော့ဗဟိတဖောက်ပြန်တဲ့ခံစားတဲ့ယုတ်ကလာပအမောင်လေးကိုဖောက်ပြန်တဲ့ခံစားတယ်အဲ့ဒါလေးရှုအဲ့ဒါယုတ်တာဖြစ်တယ်ဘာယုတ်တာဘာဖောက်ပြန်တဲ့ပရမအလို့မျိုးပေါ့ကခံစားတဲ့နာဖောက်ပြန်တဲ့ခံစားတဲ့ယုတ်နေတာဖြစ်ယုတ်နာဖြစ်တဲ့ယူပကိတိသာယူပတနာဖြစ်ယူပသာဖြစ်အဲ့တော့ရှင်ရင်းရှင်ရင်းရှင်ရင်းနဲ့နားရဲ့ပြောမိတကယ်ဆိုမနှောထွာတာစိတ်ကပြည့်တာမင်းဖောက်ပြန်တဲ့ခံစားတဲ့တကယ်ရှိတာလားမင်းမရှိတာမင်းရှိတယ်လို့ထင်မှပြီဖောက်ပြန်တဲ့ခံစားတဲ့မင်းယုတ်နာဖြစ်နေတယ်အဲ့လိုပေါ့အဲ့တော့နားဖောက်ပြန်တဲ့ကအာလောကကြည်စားသူတော်နဲ့သူပြောင်းရဖောက်ပြန်တယ်နာကလည်းသူတော်နဲ့သူပြောင်းရညှုပ်ပြီးခံစားတယ်နာကဖောက်ပြန်တယ်ခံစားတယ်လို့ဒီလိုစင်ညာပေးတယ်လို့ဖောက်ပြန်တယ်ခံစားတယ်လို့စင်ညာပေးတယ်အဝိဇ္ဇာဖြစ်နေပါလားအဝိဇ္ဇာနာရုပ်ဖြစ်နေပါလားမရှိတဲ့တရားကိုဖောက်ပြန်နေတယ်ခံစားတယ်ဆိုတာရှိတဲ့တရားမှာမဟုတ်ဘဲနဲ့စင်ညာကြီးပဲဖောက်ပြန်နေဆိုတဲ့အဝိဇ္ဇာစင်ညာခံစားရတယ်ဆိုတော့အဝိဇ္ဇာတည်းညာဖောက်ပြန်တာလည်းမရှိခံစားတာလည်းမရှိသဘောသက်သက်ကလေးသာမြင်မြင်လာတဲ့စိတ်ကြီးကပဲဖောက်ပြန်တယ်ခံစားတယ်ဆိုအဲ့ဒီယုံနာယုတ်ကရာပအမုံလေးပေါ်မှာပယ်ချတယ်ဖောက်ပြန်တာလည်းမရှိတော့ဘူးခံစားတာနာလည်းမရှိတော့ဘူးမြင်မြင်လာတဲ့စိတ်ကြီးကပဲမြင်မြင်တတ်တဲ့သဘောစိတ်စိတ်တတ်တဲ့သဘောကြားကြားတတ်တဲ့သဘောသိသိတတ်တဲ့သဘောနာနာတတ်တဲ့သဘောသိသိတတ်တဲ့သဘောစားစားတတ်တဲ့သဘောသိသိတတ်တဲ့သဘောကြည့်ကြည့်တဲ့သဘောသိသိတတ်တဲ့သဘောသွားသွားကမတမြင်မြင်ကမတကြားကြားကမတနာနာကမတစကားကမတဖောက်ပြန်တဲ့ခံစားတဲ့ယုတ်နဲ့နာမရှိတော့ဘူး၆ခုပဲယုတ်နဲ့လွတ်သွားဖောက်ပြန်တဲ့ယုတ်ကခံစားတတ်တဲ့နာဘုံဆုံးပါကငါလုံးဆရာမရှိတော့ဘူးဆိုပြီးတော့ဖောက်ပြန်တဲ့ယုတ်ကလာပအမုံလေးပေါ်မှာဖောက်ပြန်တဲ့ခံစားတဲ့အဲ့ဒီနာယုတ်ကိုပယ်ချလိုက်အဲ့ဒီယုတ်နာကိုနာဘုံဆုံးပါလွတ်ပြီလုံးကြတာငါရှုပ်ွယ်ကိစ္စမရှိတော့ဘူးငါအပြည့်စုံပေါက်ကလည်းရှင်းွယ်ကိစ္စမရှိနားပေါက်ကလည်းငါရှင်းွယ်ကိစ္စမရှိကြားခိုက်နှာခေါင်းပေါက်ကလည်းရှင်းွယ်ကိစ္စမရှိလျှာပေါက်ကလည်းရှင်းွယ်ကိစ္စမရှိကိုယ်ပေါက်ကလည်းရှင်းွယ်ကိစ္စမရှိမနှောပေါက်ကလည်းရှင်းွယ်ကိစ္စမရှိရှင်းွယ်ကိစ္စငါမရှိတော့ဘူးဘုံဆုံးမှငါလွတ်ပြီမြင်မြင်သာပဲဆိုပြီးတော့ဒင်းလုတ်ကြတော့အဲ့ဒါကြောင့်မလို့ငါရှင်းွယ်ကိစ္စမရှိတော့ဘူးငါလုံးစရာလည်းမရှိတော့ဘူးငါနောက်ကဘဝတပံမဖြစ်တော့ဘူးဇာတိမျိုးပြီးဇာတိချုပ်ပြီးနောက်ကဘုံဆုံးမှငါမရှိတော့ဘူးအဲ့ဒါကိစ္စအဲ့ဒါအတတ်မဲ့ယုတ်ကရာပအပေါင်းလေးပေါ်မှာဖောက်ပြန်တဲ့ခံစားတဲ့အဲ့ဒီယုတ်နဲ့တောင်ပယ်ချလိုက်အဲ့ဒီယုတ်ကချုပ်သွားတယ်ဘုံဆုံးမှတွက်သွားတယ်ဘုံဆုံးမှမဖောက်ပြန်တဲ့ခံစားတဲ့ယုတ်နဲ့လားနေပါမှာဖောက်ပြန်တယ်လည်းမရှိခံစားတာလည်းမရှိဘူးသဘောပြဒါအဲ့တော့အခုလာရောက်တဲ့ဒကာတော်မတွေဥအောင်တော်မြင်တာနဲ့ဥက္ကဋ္ဌမြင်တာဥက္ကဋ္ဌမြင်တာလည်းအမြင်တစ်မျိုးကြီးမြင်သွားတာအဲ့တော့ဒီရဖို့မှာဒရာဂါမိမက်ကအတုပါလက္ခဏာကနေပြီးဒရာဂါမိမက်ရအနာဂါမိမက်ကဘာလဲတဲ့ရုပ်ကာပအပေါ်ပေါ်မှာမြင်နေလို့အနာဂါမိမက်ရအတုပါရုပ်ချုပ်သွားအတုပါဒကာရချုပ်အခုအနာဂါမိမက်ကနေပြီးတော့ယုတ်ကလာပအမုံနဲ့ယုတ်သင်္ခါရနံသင်္ခါရဖောက်ပြန်တဲ့ခံစားတယ်ဆိုတော့ယုတ်သင်္ခါရနံသင်္ခါရပယ်ချကြရှုစရာကိုမရှိဘူးသုံးရတာဖြစ်တယ်။အဲဒါကြောင့်မလို့ယဟန္တာများသုံးရတာနေပါ။သုံးရတာနေပါ။အနာဂါကအတိမိတ်တာနေပါ။သောတာပန်နဲ့သရဂါကအပတိဟိတနေပါ။ဒါကြောင့်လို့မြင်မြင်ကမတ္တကြကြကမတ္တနန္နာကမတ္တစသကမတ္တထိထိကမတ္တသိသိကမတ္တကျင့်ပွဲကိစ္စကမရှိတော့ပါလားမဲ့တဲ့အကျဉ်းလဆုံးပြီးသဘောမျှသာရှိပါလားဆိုအဲ့ဒါကြောင့်မလို့ယဟန်ကိစ္စပြီးလုံးစရာမရှိတော့ဘူးလို့အဲ့ဒီလိုသိရအဲတော်လဲတော်တော့ပါပြီလေဆုံးလဲဆုံးပြီအဲ့တော့အခုလာရောက်တဲ့ဒကာဒကမတွေသောတာပတ္တိမေသောတာပတ္တိဖို့ဒရဂါမိမေဒရဂါမိဖို့အနာဂါမိမေအနာဂါမိဖို့အရတမေအရတဖို့မလေးတာပူနေတာဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုတားရောက်တဲ့တရားဓမ္မတွေမနုဿတ္တဒုဗ္ဗာရာဇသောတရားလူတွေဖြစ်တဲ့ချိန်ကမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးနဲ့မိတဲ့ချိန်ကဓမ္မယရနာတွေပွင့်နေတဲ့ချိန်ကသုံးဦးသုံးပလက်မိတဲ့ချိန်ကသမထဝိပဿနာတရားကျင့်ကြအားထုတ်နိုင်ရပြီမလေးပါနာကြားရတဲ့အကျိုးအာနိသင်ကြောင့်သောတာပန်ဤတဲ့သရဂါဏိတွေအနာဂါဏိတွေယဟန
ုညနာတွေပြစ်ဆုံးပါပေါ်ပြလိုက်ဓာတ်ဤလက္ခဏာပါဗျာမုညနာတွေကနေပြီးတော့တင်းနာတွေပေါ်ပြလိုက်တာပြစ်ဆုံးပါပေါ်ပေါ်ပြရေပွက်ပမာလို့ပေါ်ပြတဲ့သဘောတရားတွေကဓာတ်လက္ခဏာပါဗျာယုတ်လက္ခဏာဆိုတဲ့ဥစ္စာကတော့နုညရဲ့သဘောတရားကနေပြီးတော့ကြည့်လိုက်ပြီဆိုရင်ပထဝီယုတ်ဤသဘောကဘုရားကယုတ်ပိုက်ကိုခွဲသွားပါတယ်ဗျာအနိစ္စဆိုတဲ့ဥစ္စာကိုအဲသင်္ခါရအနိစ္စတို့ပြည့်ညက်လို့ခေါ်သဘောပေါက်အောင်လို့ပြောတာပါဗျာပထဝီယုတ်ဤသဘောတရားကနုညရဲ့သဘောတရားကမာခြင်းပြောင်းပါတယ်ဗျာမာခြင်းသဘောတရားကနေပြီးတော့တင်းရင်ပြောင်းပါတယ်ဗျာတင်းရင်သဘောတရားကနေပြီးအောင်ရင်အောင်ရင်ကနေထုံရင်ထုံရင်ကနေကျင်ရင်ကျင်ရင်ကနေပြီးကိုက်ရှင်းပါဗျာဒါပထူရုပ်ကြီးသဘောဟာသူ့သဘောကဒီအစဉ်ပြောင်းတတ်တဲ့သဘောပြတ်သွားပါဘူးဗျာသူ့သဘောကဒါပဲပါအစဉ်ဝိပရိနာမအစဉ်ပြောင်းလဲနေတဲ့သဘောတရားကသိရပါလိမ့်မယ်ဗျာသူ့သဘောကဘာလဲနူးညံ့တဲ့ကနေနူးညံ့တာကနေပြီးမာခြင်းပြောင်းနေမာခြင်းကနေပြီးအဲတင်းရင်တင်းရင်ကနေတောင်းရင်တောင်းရင်ကနေပြီးကျင်ရင်ကျင်ရင်ကနေအောင်ရင်အောင်ရင်ကနေကိုက်ချင်းပထူရုပ်ကြီးသဘောတရားကဒီသဘောကသူ့သဘောပဲပါဗျာအရှင်ပြောင်းလဲနေတဲ့သဘောတရားသာရှိပါဒါကြောင့်ခရကအဲ့ဒီပထဝီရုပ်ဒီသဘောအရှင်ပြောင်းလဲနေခြင်းကြောင့်သာမင်းသင်္ခါရပြောင်းလဲနေတာလဲသင်္ခါရပြောင်းလဲနေတာလဲအနိစ္စခေါ်သမုတ်တဲ့သင်္ခါရအနိစ္စလို့ခေါ်ခေါ်သမုတ်တဲ့ပြည့်ညတ်ပါဗျာတကယ်ပြစ္ဆုတ်ပါခန္ဓာရှိရမှာကပထဝီရုပ်ဒီသဘောတရားအရှင်ပြောင်းရွှေ့နေတတ်တဲ့သဘောလေးသာသိရပါလိမ့်မယ်ဗျာခေါ်သမုတ်တဲ့သင်္ခါရအနိစ္စသင်္ခါရဒုက္ခသင်္ခါရအနတ္တဆိုတာလေဒီပြည့်ညတ်ပါပဲဗျာခေါ်သမုတ်တဲ့ပြောင်းရွှေ့နေတဲ့သဘောတရားကဘာလဲအနိစ္စပြောင်းရွှေ့နေတဲ့သဘောတရားကမပိုင်ဘူးသူသဘောကအစဉ်ဝိပရိနာမအစဉ်ပြောင်းရွှေ့နေတာဒုက္ခပါပဲဗျာဒီပြောင်းရွှေ့နေတာသူသဘောကသူ့ဟာသူပြောင်းနေတာငါလည်းမဟုတ်သူလည်းမဟုတ်သူ့ဟာသူပြောင်းနေတာအစိုးမရပါဘူးဗျာသူသဘောကသူ့ဟာသူပြောင်းတတ်တဲ့သဘောကပထဝီရောက်ဟာဒါအနတ္တလို့ခေါ်သလိုပဲပြည့်ကြပါဗျာသိရပါကပြည့်စုံပါဆက်ဆက်ကလေးပထဝီရောက်ဒီသဘောတရားဟာအစဉ်ပြောင်းရွှေ့တတ်တဲ့သဘောတရားလေးကိုပြည့်စုံပါဆက်ဆက်ကလေးဒီသလုံးနဲ့သိရင်အနိစ္စတင်ညာဒုက္ခတင်ညာအနတ္တတင်ညာပြည့်ညာခွာလိုက်ပါပြီခင်ဗျာပြည့်စုံပါဆက်ဆက်ကလေးသဘောသိရတယ်ပထဝီရောက်ပါခင်ဗျာအာဘောယုတ်ဒီလက္ခဏာကအာဘောယုတ်ဒီသင်္ခါရအနိစ္စဝါအဲတေဇောယုတ်ဒီသင်္ခါရအနိစ္စဝါယောယုတ်ဒီသင်္ခါရအနိစ္စတို့တခါဆိုပါကြပါပြီခင်ဗျာအာဘောယုတ်ဒီသင်္ခါရအနိစ္စပါတယ်ဖွဲ့ခြင်းသဘောတရားကနေကြက်ခြင်းသဘောတရားပြောင်းပါတယ်ခင်ဗျာကြက်ခြင်းသဘောတရားကနေပြီးရိုစီးခြင်းပြောင်းတတ်တဲ့သဘောတရားပါခင်ဗျာသူသဘောတရားကလည်းအစဉ်ပြောင်းရွှေ့တတ်တဲ့သူ့အလုပ်ကသူ့သဘောကဒါပါပဲခင်ဗျာဖွဲ့ခြင်းခြင်းကနေကြက်ခြင်းကြက်ခြင်းကနေရိုစီးခြင်းသူ့သဘောကဒီလိုပဲသင်္ခါရဖြစ်နေပါတယ်ခင်ဗျာပြောင်းရွှေ့နေတတ်တဲ့သဘောတရားပါခင်ဗျာသူ့သဘောကိုသိရပါမယ်ကြက်ချင်းသဘောတရားကနေပြီးတော့ဖွဲ့စည်းခြင်းဖွဲ့စည်းခြင်းကရိုစီးခြင်းဒီသဘောတရားပြောင်းရွှေ့နေတဲ့အနိစ္စဆိုတဲ့ဥစ္စာခေါ်သမုတ်တဲ့ပြည့်ညတ်ပါဗျာအဲသင်္ခါရဆိုတာလည်းပြောင်းရွှေ့နေတဲ့သဘောကိုသင်္ခါရခေါ်ပါတယ်ပြောင်းရွှေ့နေတဲ့သဘောတရားကိုအနိစ္စခေါ်ပါတယ်ပြောင်းရွှေ့နေတာဒုက္ခခေါ်ပါတယ်ပြောင်းရွှေ့နေတဲ့သူ့သဘောကိုအနတ္တခေါ်ပါတယ်ဗျာအနိစ္စတင်ညာဒုက္ခတင်ညာအနတ္တတင်ညာဝါယောအာဘောယုတ်ဒီသဘောတရားကိုအကျင်ဝိပရိနာမအကျင်ပြောင်းရွှေ့နေတဲ့သဘောကြက်ချင်းသဘောကဖွဲ့စည်းခြင်းဖွဲ့စည်းခြင်းရိုစီးခြင်းသူ့သဘောဒါတို့ပြစ္ဆုတ်ပါသတ္တကလေးဒီသဘောသိရမယ်တရားပါဗျာတေဇောယုတ်ဒီသဘောတရားကပူခြင်းသဘောတရားကအေးခြင်းပြောင်းတတ်တဲ့သဘောသိခါရပါပဲဗျာပူခြင်းကလည်းအေးခြင်းပြောင်းတာကသူ့သဘောတေဇောယုတ်သဘောဝါယောယုတ်ဒီသဘောတရားသိခါရအနိစ္စကငြိမ့်နေတဲ့သဘောကနေပြီးလှုပ်ခြင်းသဘောပြောင်းပါတယ်ဗျာလှုပ်ခြင်းသဘောတရားကနေပြီးငြိမ့်ရင်ပြောင်းပါတယ်ဗျာငြိမ့်ရင်ကနေပြီးကာရင်တွန်းရင်ဆိုတာသူ့သဘောဝါယောသဘောကငြိမ့်တာကနေလှုပ်တယ်လှုပ်တာကတွန်းတယ်တွန်းတာကနေကာနေကာနာကနေပြီးတော့ငြိမ့်တဲ့သူ့သဘောကဒါပါပဲဗျာအဲ့ဒါကိုဥပ္ပိနာမသင်္ခါရအနိစ္စလို့ခေါ်သမုတ်တဲ့ပြည့်ညတ်ပါဗျာအဲ့တော့ဝါယောယုတ်ဒီသဘောတရားကလူညာတာငြိမ့်ရင်ကနေပြီးငြိမ့်တဲ့ခြင်းကနေပြီးလှုပ်ရှားခြင်းလှုပ်ရှားခြင်းကနေပြီးတွန်းရင်ကာလုံးချာချင်းသဘောသူသဘောကိုဒီလိုသိနေရမှာပါဗျာဒါကိုအနိစ္စတင်ညာဒုက္ခတင်ညာအနတ္တတင်ညာယထာပညာရပတ္တိဆိုတာပညာနဲ့ပြောင်းကြည့်ရပါလိမ့်ဗျာအဲ့ဒီလိုမြင်လိုက်တဲ့ဓမ္မိုက်တဲ့ချက်အနိစ္စဒုက္ခအနတ္တဆိုတဲ့ပညာကွာတော့ပါလိမ့်ဗျာတက္ကချောက်ပေါအာယုမအာယုချောင်းနဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအစ္စတာသဏ္ဍာန်ကပထဝီယောက်ကလည်းပြောင်းရွှေ့မြင်တဲ့သဘောသဘောကိုသိပထဝီယောက်ဒီသဘောလည်းကိုယ်ဆရာအောင်သိပါလိမ့်ဗျာအာဘောယုတ်ဒီသဘောကိုလည်းကိုယ်ဆရာအောင်သိပါလိမ့်ဗျာဒ
တေသောယုတ်ဤသဘောနဲ့ကိုယ်ဆောင်သိပါပြီဗျာ။ဝါရောယုတ်ဤသဘောတရားနဲ့ကိုယ်ဆောင်သိပါပြီဗျာ။အခေးယုတ်ဤသဘောနဲ့ကိုယ်ဆောင်သိပါပြီဗျာ။ဗဟိတာကြည့်လိုက်ပြဖြူလိုက်မဲလိုက်ယူလိုက်တဲ့အဲမြင်နေပါပြီဗျာ။မျက်စိပသာရအခြေအားလဲအခြေတစ်ခုပေါ်လာအခြေတစ်ခုပေါ်လာမှကြည့်လိုက်အခြေအခြေတစ်ခုမရှိတော့ဘူးဆိုမရှိလိုက်သူကအကြောင်းကအခြေတစ်ခုပေါ်လာမှခြေတတ်တဲ့သဘောအခြေမပေါ်ရင်မရှိတဲ့သဘောအခြေကလည်းပြောင်းရွှေ့နေတတ်တဲ့သဘောမျက်စိပနာရအခြေကလည်းသင်္ခါရခြေလိုက်မခြေလိုက်သင်္ခါရအနိစ္စလို့ခေါ်သမုဒ္ဒေပညာသူသဘောကခြေတာနဲ့မခြေတာပြောင်းရွှေ့နေတတ်တဲ့သဘောအတ္တတွေကလည်းဖွေဆောင်ဝဲတံပဲတံချက်သာတို့လိုနေခြေခြေနဲ့ပြောင်းရွှေ့နေတတ်တဲ့သဘောနာပဇာရအခြေကလည်းအတ္တတစ်ခုပေါ်လာမှခြေလိုက်မခြေလိုက်အတ္တမရှိရင်မခြေလိုက်နာပဇာရအခြေကလည်းခြေလိုက်မခြေလိုက်သင်္ခါရသဘောဒါဟုအနိစ္စခေါ်ပါတယ်ဗျာအဲအတ္တယုတ်ကလည်းပြောင်းရွှေ့နေတတ်တဲ့သဘောအနိုင်တွေကလည်းပွင့်လိုက်တင်လိုက်ခြိုင်းလိုက်ပြောင်းရွှေ့နေတတ်တဲ့သဘောပြတ်မသွားပါဘူးကြာသူသဘောကအစဉ်ဝိပိဒါမအစဉ်ပြောင်းရွှေ့နေတဲ့သင်္ခါရပါဗျာဒါဟုသင်္ခါရအနိစ္စကိုခေါ်ပါတယ်ဗျာအနတ်တွေကလည်းပြောင်းနေအနတ်တစ်ခုပေါ်လာမှနှာခေါင်းပတ်လာတာအခြေအနေကြီးလိုက်မကြီးလိုက်အနတ်မရှိပြမကြီးပြအနတ်ပေါ်လာရင်ကြီးရဲ့သူသဘောကဒါပဲသူ့လုံသူလုံနေသူသဘောကသူသဘောသူဆောင်နေအနတ်ကလည်းသူသဘောသူဆောင်နေအဲသူသဘောသူလုံနေအဲ့တော့အနတ်ယုတ်ကလည်းအရှင်ပြောင်းရွှေ့တတ်တဲ့သဘောနှာခေါင်းပတ်လာတာအခြေအနေကလည်းအရှင်ပြောင်းရွှေ့တတ်တဲ့သဘောသူသဘောကကြီးတာနဲ့မကြီးတာနဲ့ဟောသဘောသိပါအခြေအနေကလည်းအနတ်တွေကလည်းမှုလိုက်ပြင်းလိုက်ကျင်းကျိုင်းလိုက်ပုတ်လိုက်ဟောင်းလိုက်ပြောင်းရွှေ့နေတဲ့ဟောအနတ်ယုတ်ကိုလည်းသဘောတည်ပါညတာယုတ်နဲ့ချိုလိုက်ချင်းလိုက်ငါလိုက်စားလိုက်ခါလိုက်ဖားလိုက်ချိန်လိုက်ညတာယုတ်ကလည်းစားလိုက်မှပြောင်းရွှေ့တတ်တယ်သဘောလျှာပနာတအချိန်ကလည်းညတာနဲ့တက်ခဲ့လိုက်ကြီးရလိုက်ညတာမရှိမရှိညတာချိလိုက်ချိလိုက်ညတာမရှိမရှိအဲ့ဒါကြီးတာနဲ့မရှိတာနဲ့ပြောင်းဩလျှာပနာတအချိန်ကလည်းပြောင်းရွှေ့တတ်တယ်သဘောညတာယုတ်ကလည်းပြောင်းရွှေ့တတ်တယ်သဘောသူသဘောကိုအကုန်သိရပါတယ်ဗျာကိုယ်ကလည်းပြောင်းရွှေ့နေတတ်တယ်သဘောအတွေ့ကလည်းပြောင်းရွှေ့နေတတ်တယ်သဘောဓမ္မကလည်းကောင်းတယ်မကောင်းတယ်ပြောင်းရွှေ့တတ်တယ်သဘောနှလုံးအခြေကလည်းပဲခြေရိုက်မခြေရိုက်ပြောင်းရွှေ့တတ်တယ်သဘောယက္ခဘုဒ္ဓညာသာဝေသင်္ခါရအနိစ္စသာဝေသင်္ခါရဒုက္ခသာဝေသင်္ခါရအနတ္တယထာပညာယပတ္တိဆိုတာပညာနဲ့မြင်ပါပြီဗျာအနိစ္စခေါ်တော့မှတ်ဖို့မလိုပါဘူးဗျာဒုက္ခမှတ်ဖို့မလိုပါဘူးဗျာအနတ္တမှတ်ဖို့မလိုပါဘူးဗျာပြစ်ဆုံးတာဆက်ဆက်ပြီးမြင်လိုက်ရင်အစဉ်ပြောင်းရွှေ့နေတဲ့သဘောတရားလေးကိုသိနေဖို့အရေးကြီးပါတယ်ဗျာအတန်ကိုလည်းပြောင်းရွှေ့နေတဲ့သဘောလေးအနတ်ပြောင်းရွှေ့နေတဲ့သဘောလေးညာသာစားလိုက်ရင်ပြောင်းရွှေ့နေတဲ့သဘောလေးငဲ့အတွေ့ထိလိုက်တဲ့ပြောင်းရွှေ့နေတဲ့သဘောလေးဓမ္မကြည့်လိုက်ရင်ပြောင်းရွှေ့နေတဲ့သဘောလေးအဲ့ဒီလိုပြောင်းရွှေ့နေတဲ့သဘောလေးကိုမြင်နေပြီဆိုရင်ယထာပညာယပတ္တိယထာဘူတဉာဏ်ယုတ်ယုတ်ကိုအမှန်မြင်ပါလိမ့်ဗျာမြင်နေပြစ္ဆုတ်ပါမြင်လိုက်ရင်ပြောင်းရွှေ့နေတဲ့သဘောကြားချလိုက်ရင်လည်းအတဏ္ဍီပြောင်းရွှေ့နေတဲ့သဘောအနန္တီပြောင်းရွှေ့နေတဲ့သဘောယာမာတိပြောင်းရွှေ့နေတဲ့သဘောအတွေ့တွေပြောင်းရွှေ့နေတဲ့သဘောဓမ္မတွေပြောင်းရွှေ့နေတဲ့သဘောအဲ့ဒီလိုပြောင်းရွှေ့ခြင်းသဘောမြင်နေပြီဆိုရင်ယထာဘူတဉာဏ်ပါဗျာအဲ့ဒီလိုမြင်ရင်ဘုရားကဟောတာကယူပါပြိစီတာညာရုပ်မြင်သွားပါပြီဗျာရုပ်ပိုက်မြင်သွားပါပြီဗျာယူပါပြိစီတာညာပါဗျာအဲ့ဒီလိုဆိုရင်ယက္ခဘူတညာအနတ္တလက္ခဏာညာခေါ်ပါတယ်ဗျာအနတ္တလက္ခဏာညာသူပြောင်းရွှေ့နေတတ်တဲ့သဘောသူသဘောမြင်နေတာအနတ္တလက္ခဏာညာလို့ခေါ်ပါတယ်ဗျာအဲ့တော့မြင်နေတာရုပ်ပိုက်လို့တော့မြင်ပြီညာပိုက်ကိုကြည့်ကြပါဗျာနံပါတ်1ကြည့်လိုက်တဲ့ကြည့်လိုက်တဲ့ကြောင့်မြင်လိုက်တော့ဩရုပ်ကတော့ပြောင်းရွှေ့နေတယ်နာဣသဘောတရားပါလုတ်တတ်တယ်လို့သူသဘောပြန်ပြီးကြည့်ပါတယ်ဗျာနာဣသဘောတရားကဖြူတာမြင်ဖြူတာညွှန်လိုက်တယ်မဲတာမြင်မဲတာညွှန်လိုက်တယ်ဝါတာမြင်ဝါတာညွှန်လိုက်တယ်ရှည်တာမြင်ရှည်တာညွှန်လိုက်တယ်တူတာမြင်တူတာညွှန်လိုက်တယ်ရုပ်ပြောင်းနိုင်ပြောင်းနိုင်နာကလည်းပြောင်းပြောင်းညွတ်တတ်တယ်သဘောအဲဒါကိုရုပ်သင်္ခါရနာသင်္ခါရရုပ်ပြောင်းလို့နာပြောင်းညွတ်တတ်တဲ့သဘောကိုသတိသင်္ခါရအနိစ္စသတိသင်္ခါရဒုက္ခသတိသင်္ခါရအနတ္တလို့ခေါ်သဘောပဲပြညတ်ဒီပါလားနာမြင်ရပါလားရုပ်အစဉ်ဝိပရိနာမှာအစဉ်ပြောင်းရွှေ့နေတတ်တဲ့သဘောနာအစဉ်ကလည်းရုပ်ပြောင်းနေပြောင်းနေနာပြောင်းပြောင်းညွတ်တတ်တဲ့သဘောအဲ့ဒီလိုရှင်းစိတ်ကလေးကမြင်လိုက်တာကရုပ်ပြောင်းလဲခြင်းသဘောမြင်လိုက်တာကယူပါပရိစ္ဆေဒာညာနောက်စိတ်ကလေးကရုပ်အပေါင်းကိုပျောက်ပြီးတော့ညွတ်တတ်တဲ့သဘောနဲ့မြင်လိုက်တာကနာမပရိစ္ဆေဒာညာအဲ့ဒီလိုယူပနာမပရိစ္ဆေဒာညာဒီလိုသိလိုက်ပြီဆိုရင်ယုံနာပိုင်ချပြီး꿰ပါလိမ့်ဗျာအဲ့ဒီလိုကွဲပြီဆိုရင်အပေပေးတွေလွတ်ကုန်ပါဗျာထွက်ပေါင်းရပါလိမ့်ဗျာ
可搞压力。我讲的有半年嘛，非谁家年又能过一关？你来用地来呢？家来用地来呢？奶奶用地来，肯定得给别人家的。你你有可能不？你来用地来呢？家来用地来呢？过来用地来呢？啥来用地来呢？开来用地来呢？油来用地来呢？爆来用地来，肯定得给别人家的表。你你有不？哎，人家负债呢，阿妈你呀，有半年了，非谁来呢？用那个搬家的来，用干嘛的？就是把我把土用啊，我用地上用过来搬家的，啊，钱用过来搬家的，啊，男用过来搬家的，啊，男用过来搬家的，伢娃用过来搬家的，啊，对用过来搬家的，他妈用过来搬家的，年纪不大了就啊，就用来搬家的，哪不大了就用，那考不大了就用搬的，啊，公公司要工资啥的就是我自包的，哎，你都是包的呀，啊，哎，你都是包的用。有半年的包裹公司要寄寄寄了嘛？什么寄嘛？俺奶奶给他的。啊，别乱！你他妈的这个人，你来又给奶奶说了，俺们这个这个开了一点料嘛去？你来又给奶奶了不呀？哎，你来又给奶奶开了一点了干？这种人也压力，俺奶奶给他娘背的。路边那些什么的，手里钱你管了？反正那个有难白吃的来的，有地也吃不干娘。哪一家家不干娘？别说把肉干娘，别说把肉交回来，那个表肉的，表外人什么话？表外肉的那有哪那把我搬下地来的？有哪家哪哪家搬下地？哎，路边你走路谁呀？啊，别肉的，路边那是什么的？工厂那块，手里厂里块没？啊，别弄多了。啊，那家在看哪家？他呀，他呀，就把这不过二十年要了的。啊，那家在看哪家要了的？老几年？在老几年没起来的，啊，那大家看哪年做了老几年？老五几年没干，老几年，有那白茶地了没起来的？啊，明年呢也差不多，啊，那大家看哪年？没白年的呀，年的，没白年嘛的啊，那大家都是老五年的，哪个没白年？都是老年的，哎，这都是老年的，谁年嘛？谁年的？啊，对，那个不是把干了不嘛？年底的个，那个，那个，那个，不是那个，不是那个，那个，那个，全部阿勇啊，阿勇，兄弟，再开，再开，再年底个，年来年去个，谁谁给那个，有那些表外的什么年年呢？那谁给那个呢？有包括表外的什么年年呢？有把那嘛不是人家，那呢，那呢，家里的钱个，啊，那有个嘞表外的什么，那那嘞表外的有包括表外的什么，有把那嘛不是人家，有哪贵的？那后面那年听马来的人啊，那有个表外人的娃娃的啊，那嘞那有个表外人带着的娃娃的啊，是什么啦？表外人的娃娃，表外人带着的娃娃，谁谁给你个有？那有表外人的娃娃来着？有爸不的谁来着？那谁给你个有？把我表外带着的娃娃来着？那妈不的谁来着？有爸那妈不的谁来着？那样呢？伢子呢？啥来着？个伢子有个表外人，那个表外人带着有爸那妈不的谁来着？过年过年去马来的去了，还有个表妹的，那个表妹在这有办那么不的事了鸟。没弄的他妈的包出来的去了，他妈有个表妹的，那个表妹在这有办那么不的事了鸟，那就白瞎的嘞。为什么？你那家里奶奶又能过了？什么问题了？什么过了就了？又能过了？他今年什么过的？他叫的有个表妹的，那个表表弟弟的。有的表有的的什么的表回来的什么？哎呀，有那回来的什么什么回来？哎，你什么回来呀？哎，他妈有那回来的么？你那有地产的可怜怜的，家里有地产可怜怜的，啊，别别乱弄。哎呀，有那的搬家的，连他那些的，有表回来，哪来表回来？哦，谁呢？哦，那有的他的，哪的他的，不要搞我那么干的，连他那哪骗你吧，对了。阿姑啊，表外的，阿爹个表外的，阿姑别说把表外的家宾，阿姑别说把表外的弟妹些，阿哪个把表外有麻烦的？表外有麻烦，连卡拉，你连卡拉笑啊！他呀个，我没有想到这样一条路，偏偏娘亲，偏偏母亲，偏偏叔亲，哎呦，哎呦，说了，表外的老家，阿爹。表外的了，撇点撇撇点的了，哎呀，考什么的别讲。啊，这个叫个表外的，啊，后来表外的，啊，这个是表外的，有表外有点难，点难用撇啊，后来别说吧，表外的有个表外的难也，点难用撇，
အခုပြောင်းလဲတာရဲ့ပြောင်းလဲညှို့တာရဲ့ဒီနာယုတ်ဖြစ်နေအနာကဒီနာယုတ်ဖြစ်အောင်မှာပါပြောင်းလဲတာရှိလို့ရှင်မပြောင်းလဲတဲ့သဘောတရားပါလေညာကြည့်ပြစ္ဆုတ်ပါစိတ်ကြီးပြစ္ဆုတ်ပါစိတ်ကြီးလိုက်တော့အစ္ဆတသဏ္ဍာန်ရဲ့ခန္ဓာရဲ့ဓာတ်ကြီးလေးပါ යි ပေါ်လာတဲ့မဟာပုဒ်ရဲ့ပိုက်ကိုကြည့်လိုက်တဲ့အချိန်ကကျတော့ဩပြောင်းလဲတယ်ပြောင်းလဲညှို့တတ်တယ်နာရဲ့ပြောင်းလဲတာယုတ်ကြောင်ရဲ့ရွတ်တက်တဲ့ဟာနာနာနဲ့ရုပ်နဲ့ဟာတစ်ခါချင်းဖြစ်နေပါလားတစ်ခါချင်းဖြစ်နေတဲ့သဘောတရားကိုပြစ်ဆုံးပါပြန်ကြည့်အော်ရုပ်ခန္ဓာဝေဒနာသင်္ခါရသင်္ခါရဝင်ချင်းနာခန္ဓာလေးပါရှိပါလားမြင်နေတာကရုပ်ခန္ဓာပေါ်ပြနေတာကဝေဒနာခန္ဓာဝေဒနာခန္ဓာဖြစ်မှသာလေသင်္ခါရပေးနေပါလားပြင်းနေတောက်နေထုံနေပြောင်းလဲတယ်သင်္ခါရပေးပြောင်းလဲတယ်လို့သင်ညာပြေတော့ပြောင်းလဲတဲ့အကြည့်ကဆွဲလာနေတာလားခါတဲ့ခါဉာဏ်နာကတော့ခံစားကြည်စားပြောင်းလဲတာလေနာနဲ့ရုပ်နဲ့တတ္တိဖြစ်တတ္တိဖြစ်နေတဲ့သဘောတရားပါလေရုပ်ဝေဒနာနာခံစားမြင်တာကတော့ရုပ်ပဲခန္ဓာပေါ်ပြတာကဝေဒနာခန္ဓာဝေဒနာခန္ဓာပေါ်နာခံစားနေတာနာတကယ်ပြစ်ဆုံးပါပေါ်ပြနေတာကဝေဒနာခန္ဓာပေါ်ပြနေတာဝေဒနာခန္ဓာဝေဒနာပဲရှိပါလားပြောင်းလဲတယ်ဆိုတဲ့ဥစ္စာကသေခါရပဲဝေဒနာသာရှိပါလားယုပ္ပခန္ဓာရဲ့ဝေဒနာရဲ့ဝေမနောဝိညာဏရဲ့နာခန္ဓာသင်ညာနဲ့သေခါရဖြုတ်ခန္ဓာ၅ပါးရှိတဲ့ညကယုပ္ပခန္ဓာဝေဒနာသင်ညာသင်္ခါရဝင်ခြင်းနာခန္ဓာဒီပါယုပ္ပခန္ဓာ၅ပါးကိုငင်းနေတာကယုပ္ပခန္ဓာပေါ်ပြတာကဝေဒနာခန္ဓာခံစားတာကဝေမနောဝိညာဏကြည်သာခန္ဓာမှုတော့ဝေဒနာလာရှိဝေဒနာလာရှိတယ်ဆိုတော့ဝေဒနာတလုံးနဲ့ရိုက်ပြောင်းလဲတဲ့ရုပ်ကပြောင်းလဲညွတ်တက်တဲ့နာချုပ်သင်္ခါရချုပ်ဘာချနေလဲတဲ့ဝေဒနာဘာဝေဒနာလဲတဲ့ပြစ္ဆုတ်ပါပေါ်ပြလိုက်တဲ့ဝေဒနာခန္ဓာကိုနာနဲ့ရုပ်နဲ့တစ်ခါချင်းဖြစ်နေတဲ့ဥစ္စာခန္ဓာမှုတော့ဝေဒနာတလုံးနဲ့သိတာသိတာကသင်္ခါရချုပ်သွားတယ်ဖြစ်ဖြစ်လည်းဆုံးသွားဘယ်အဖြစ်ပြည့်နေလာလဲတဲ့သင်္ခါရဖြစ်ပြည့်တယ်။ပြောင်းလဲတယ်ပြောင်းလဲညွတ်တဲ့နာနာယုတ်ဟာအဲ့ဒါသင်္ခါရဖြစ်ပြည့်နေတဲ့ယုတ်တာ။ပြောင်းလဲနေတာအဲ့ဒါဖြစ်ပြည့်လို့ခေါ်တော့လို့ပြည့်ရ။ယတ္ထဘုဒ္ဓကျမ်းကအရှင်ပြောင်းလဲနေတယ်ပြောင်းလဲညွတ်တတ်တဲ့နာရဲ့နာယုတ်ပဲရှိ။ဘာသင်္ခါရ။အဲ့တော့ယုတ်တဲ့နာနဲ့တစ်ခါတည်းဖြစ်နေတာခန္ဓာမဟုတ်ဘူးဝေဒနာပဲလို့သိလိုက်။ဝေဒနာပဲသိလိုက်တော့အဲ့ဒါယုတ်ဝေဒနာခံစားနေတဲ့ဝေဒနာပဲလို့ဆိုတော့ပြောင်းလဲတဲ့ယုတ်ပဲပြောင်းလဲဖြစ်တတ်တဲ့ယုတ်သင်္ခါရနဲ့နာသင်္ခါရချုပ်သွားဖြစ်ပြချုပ်သွားဘာချနေလဲဝေဒနာချနေဝေဒနာချနေတော့ဩကြည်သာနာခုဖြစ်နေကြပြီတခါ၆ပေါ့အာယုနာအာယု၆နဲ့တိုက်ခိုက်ကြပြောင်းလဲတဲ့ယုတ်ပဲပြောင်းလဲတဲ့နာရဲ့ပြောင်းလဲဖြစ်တတ်တဲ့နာရဲ့နာယုတ်ချုပ်သွားဖြစ်တဲ့နာယုတ်ချုပ်နာသင်္ခါရယုတ်သင်္ခါရချုပ်ဘာချနေဝေဒနာတလုံးနဲ့ချနေအဲယုံဝေဒနာခံစားတယ်ခံစားဖို့ကဝေဒနာပဲမြင်တာလည်းဝေဒနာကြားတာလည်းဝေဒနာနားတာလည်းဝေဒနာစားတာလည်းဝေဒနာထိတာလည်းဝေဒနာသိတာလည်းဝေဒနာယူတာလည်းဝေဒနာပောက်တာလည်းဝေဒနာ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 တလုံးနဲ့ဖြစ်ဝေဒနာကြားနေတာရှင်းရှင်းလင်းလင်းတဲ့ဝေဒနာအော်ကြည်စားအတိတ်ကလည်းဒီဝေဒနာပဲလားခံစားနေရအခုပြစ်ဆုံးပါလေဒီဝေဒနာအခုဒီဝေဒနာခံစားနေရလို့ရှိရင်အနာကလည်းဒီဝေဒနာခံစားရအောင်ပါပဲဝေဒနာဤသဘောတရားဘာတော့ဩဝေဒနာဤသဘောတရားယူပက်ခန္ဓာဝေဒနာသိညာသင်္ခါရဝင်ခြင်းနာခန္ဓာ၄ပါးယူပက်ခန္ဓာ၅ပါးဝေဒနာခန္ဓာဒီနာပါလားနာဤသဘောဘာလဲပြစ္ဆုတ်ပါမနောစိတ်ကလေးကိုပြန်ကြည့်ပြစ္ဆုတ်ပါစိတ်ကလေးကိုမနောစိတ်ကလေးကိုပြန်ကြည့်ပြန်ကြည့်လိုက်တဲ့အချိန်ကဩခြေစားယူပက်ခန္ဓာဝေဒနာသိညာသင်္ခါရဝင်ခြင်းနာခန္ဓာလေးပါယုတ်ပြခန္ဓာ၅ပါးရှိတဲ့ ਨੇ ကကြားရကဝေဒနာရဲ့တင်ညာရဲ့သင်္ခါရရှုပ်ကြားရကသူရှုပ်ဒါကြောင့်မလို့ခန္ဓာ၅ပါးအစဉ်ကဖြစ်တကယ်ရှိတာကတော့ဘာရှိလဲယူပက်ခန္ဓာနဲ့မနောစိတ်ကလေးတစ်ခုတည်းရှိတယ်ယုတ်တမနန္ဒမပဲရှိကြည်စားဝေဒနာဒီနာနာဤသောဘာလို့ကလည်းပြစ်ဆုံးပါစိတ်ကလေးကြည့်လိုက်တဲ့အချိန်ကဩယုတ်ကဓမ္မယုတ်ကပေါက်ပြန်တယ်နာရခံစားတယ်ကြားရကဝေဒနာရဲ့သင်ညာရဲ့သင်္ခါရရှုပ်ဒါကြောင့်မလို့ခန္ဓာ၅ပါးကဖြစ်နေပါလားခန္ဓာ၅ပါးဖြစ်နေတာကြည်စားကြားရကဝေဒနာနဲ့သင်ညာသင်္ခါရရှုပ်တယ်နာခန္ဓာ၃ပါးရှုပ်နေခြင်းကြောင့်ပရိစ္ဆေသဘောပါလေဒီစိတ်အစဉ်ရုပ်အစဉ်ခန္ဓာအစဉ်ဖြစ်ရပါလားက
ရှားတဲ့ကဝေဒနာရဲ့တင်ညာရဲ့သင်္ခါရရဲ့ဒီနံခန္ဓာသုံးပါးဖြုတ်ချလိုက်တယ်ဘာချာနေတဲ့ရုပ်နဲ့နာနှစ်ပါးကြာဖောက်ပြတဲ့ခံစားတဲ့ရုပ်ဓမ္မနာနှပါးတည်တည်နေတော့မှအဲ့တော့မှဒက္ခ၆ပောက်ကိုဝေဒနာတင်ညာသင်္ခါရနံခန္ဓာသုံးပါးခလေကဖြုတ်ချလိုက်ဘာချာနေတဲ့ရုပ်နဲ့နာချာနေဖောက်ပြတဲ့ရုပ်ကခံစားတဲ့နာရဲ့နာနဲ့ရုပ်ရုပ်ဓမ္မနာနှပါးကြာယုတ်ဓမ္မနန္ဒမကျန်တော့မှအဲ့တော့မှအဲငါဟာအတိတ်ကအမြင်မျိုးမဟုတ်တော့ပါလားငါအခုအမြင်ပေါ်မှာတမျိုးဖြစ်နေတယ်ဒီစိတ်ကြီးဖြစ်နေတယ်သိပြီအတိတ်ကငါမြင်နေတဲ့စိတ်ကြီးကမိမမြင်မိမဒီယောက်ျားမြင်ယောက်ျားဒီခွေးမြင်ခွေးဒီဝက်မြင်ဝက်ဒီနွားမြင်နွားဒီစိတ်အစဉ်ယုတ်အစဉ်ခန္ဓာအစဉ်ကိုဖြစ်တယ်အခုပြည့်စုံပါငါကြည့်ရလို့ရှိရဖြစ်ဒီစိတ်ကြီးငါမဖြစ်တော့ပါလားမျက်စိနဲ့မြင်လိုက်တဲ့အချိန်ကဖောက်ပြန်တတ်တဲ့ပစ္စုပန်ယုတ်ဤသာမြင်ညနဲ့နာဤသာမြင်ညသဘောတက်တဲ့ကလေးဖောက်ပြန်တတ်တဲ့သဘောလေးခံစားတတ်တဲ့သဘောတက်တဲ့ကလေးယုတ်နဲ့နာနဲ့သဘောနှစ်ခုလေးရှိပါလားယုတ်ဓမ္မနန္ဒမကြားတဲ့ကဝေဒနာသင်ညာသင်္ခါရမရှိတော့ဘူးယုတ်ဓမ္မနန္ဒမတင်းနေပါလားဆိုတော့အဲ့ဒီလိုကြည့်လိုက်အဲ့ဒီလိုပြလိုက်တော့မျက်စိတကနာတကနှာခေါင်းတကမစက်တကမျက်စိနဲ့မြင်လိုက်တဲ့အချိန်ကလည်းအစဉ်ယုံကဖောက်ပြန်တဲ့နာခံစားတယ်ယုတ်ဓမ္မနန္ဒမဒီပါပြီအသာနဲ့နာနဲ့ထိမှန်လိုက်တဲ့အချိန်ကအသာယုတ်ကဖောက်ပြန်တဲ့နာကခံစားတယ်ယုတ်ဓမ္မနန္ဒမဒီပါပြီနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကအနံယုတ်ကဖောက်ပြန်တဲ့နာကခံစားတယ်ယုတ်ဓမ္မနန္ဒမဒီပါပြီလျှံနဲ့ရာသာနဲ့စားလိုက်တဲ့အချိန်ကယတာယုတ်ကဖောက်ပြန်တဲ့နာကခံစားတယ်ယုတ်ဓမ္မနန္ဒမဒီပါပြီဝေဒနာသင်ညာသင်္ခါရချုပ်သွားပြီကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ယုတ်ကဖောက်ပြန်တဲ့နာကခံစားတဲ့ယုတ်ဓမ္မနန္ဒမဒီသွားပြီမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မယုတ်ကဖတ်ခံစားတယ်ယုတ်ဓမ္မနန္ဒမဒီသွားပြီပေါ့အာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမျက်စိပေါက်ကလည်းမိမမမြင်ယောက်ျားမမြင်ခွေးမမြင်ဝက်မမြင်တောမမြင်ရေမမြင်တောက်မမြင်တောမမြင်တောင်မမြင်နာမမြင်ကျက်မမြင်ဘဲမမြင်စိတ်မမြင်ကျွဲမမြင်လေမမြင်ကြောင်းမမြင်ဖျားမမြင်ပါမြင်တဲ့ဖောက်ပြန်တဲ့ခံစားတဲ့ယုတ်တဲ့နံယုတ်တမနန္ဒမနားနဲ့အသာနဲ့ကြက်တကမအသာမကြတကအသာမကြခွေးသာမကြဝက်သာမကြလေဒီဥသာမကြအဲခမုံအသာမကြသုတ်သာဆရာတော်အသာမကြသဲအသာမကြဖောက်ပြန်တဲ့ခံစားတဲ့ယုတ်နဲ့နံအဲနှာခေါင်းနဲ့အနံနဲ့ဒီမှလည်းမွေတဲ့သင်နဲ့ကြိုင်နဲ့ပုတ်စောနံနဲ့မရှိဖောက်ပြန်တဲ့ခန္ဓာတဲ့ရုပ်နဲ့နာမ်လျာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ကဥအောင်ထွန်စားတဲ့အမျိုးမဟုတ်ဘူးချိုးတဲ့ခြင်းနဲ့ငါနဲ့စတဲ့မရှိခါတဲ့ဖာနဲ့မရှိဖောက်ပြန်တဲ့ခန္ဓာတဲ့ရုပ်နဲ့နာမ်ကိုယ်နဲ့အတွေ့နဲ့ဒီမှနဲ့တင်းနဲ့တောက်နဲ့ထုံနဲ့ခြင်းနဲ့အောက်နဲ့ပူတဲ့အေးနဲ့လှုပ်တဲ့ရွာနဲ့ဆင်းရဲနဲ့ချမ်းသာနဲ့မရှိဖောက်ပြန်တဲ့ခန္ဓာတဲ့ရုပ်နဲ့နာမ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကကောင်းတယ်မကောင်းတယ်လို့မရှိဖောက်ပြန်တဲ့ခံစားတဲ့ရုပ်နဲ့နာမ်အဲ့ဒီလိုရုပ်နာမ်တည်သွားတော့အဲဘယ်စေရနာဖြစ်တယ်လဲမြင်လိုက်တဲ့အကျိုးတရားရုပ်ပေါ်မှာဖောက်ပြန်တဲ့ရုပ်စေရနာခံစားတတ်တဲ့နာမ်စေရနာဖောက်ပြန်တဲ့စေရနာရဲ့ခံစားတတ်တဲ့နာမ်စေရနာရဲ့ရုပ်နဲ့နာမ်ရုပ်ဓမ္မနန္ဒမဒီစေရနာပဲရှိတော့တဲ့ဥအောင်ထောင်းကလောဘကေစေရနာသောတာရဲ့စေရနာမောဟရဲ့စေရနာစေရနာချင်းတူလို့လားစေရနာချင်းမတူအရိယာမြင်တဲ့စေရနာကတစ်မျိုးပုလို့စင်မြင်တဲ့စေရနာကတစ်မျိုးဖောက်ပြန်တဲ့ရုပ်စေရနာခံစားတတ်တဲ့နာစေရနာအဲ့ဒီစေရနာပဲရှိတယ်ဥပ္ပထာဥပ္ပထောင်းကမြင်လိုက်တဲ့အချိန်ကမှအကျိုးတရားရုပ်ပေါ်မှာလောဘကစေတနာဒေါသရဲ့စေတနာမောဟရဲ့စေတနာဖြစ်တဲ့တရားဥအောင်ထုံးကအစဉ်ဖြစ်နေတဲ့တရားဥအောင်ထုံးကလောဘဒေါသမောဟစေတနာအစဉ်ဖြစ်တဲ့တရားအဲ့ဒီဖြစ်တာကိုအဲ့ဒါကိုကြည့်ရတယ်မျက်စိကမြင်လို့ပြန်အစဉ်ပြဲဓာရီကွာကြည့်လို့အကျိုးတရားကြီးအဲ့ဒါဘယ်တော့မှသစ္စာလေးပါမရဘူးအဲ့ဒါအကြီးကြီးဖြစ်တဲ့တရားဥအောင်ဖြစ်နေတာလောဘဒေါသမောဟအစဉ်ဖြစ်တဲ့တရားဥအောင်ကကြာအကျိုးတရားပေါ်မှာဖောက်ပြန်တဲ့စေတနာရဲ့ခံစားတဲ့စေတနာရဲ့ဒီနှမဖြစ်နေခြင်းကြောင့်အကျိုးတရားရုပ်ပေါ်မှာလောဘကဒေါသရဲ့မောဟရဲ့စေတနာရဲ့အစဉ်ဖြစ်နေကြ။ဉာဏ်စီကလည်းလောဘဒေါသမောဟစေတနာအစဉ်ဖြစ်နေကြ။နာနဲ့အာနဲ့ကြားတဲ့ကဖောက်ပြန်တဲ့စေတနာခံစားတဲ့စေတနာနာရုပ်စေတနာပဲရှိတယ်။လောဘကစေတနာဒေါသရဲ့စေတနာမောဟရဲ့စေတနာဖြစ်နေကြ။နှာခေါင်းနဲ့နာနဲ့ထိမှန်လိုက်တဲ့အချိန်ကအနာရုပ်ကပ
ရှင်သာဖြစ်တဲ့ကြာရာနဲ့ရာဟန်နဲ့စားလိုက်တဲ့အချိန်ကရာဟန်ရဲ့ဘောပြတဲ့နာမခန္ဓာရဲ့ဆိုတာရုပ်စေတနာတာစေတနာပဲရှိတော့တာလောဘကစေတနာဒေါသရဲ့စေတနာမောဟရဲ့စေတနာဖြစ်တဲ့ကြာကိုယ်နဲ့အတွေ့အကြုံမှားလိုက်တဲ့အချိန်ကအတွေ့အကြုံတရားရုပ်ပေါ်မှာဘောပြတဲ့စေတနာရဲ့ခန္ဓာရဲ့စေတနာရုပ်တဲ့စေတနာပဲရှိတော့တာလောဘကစေတနာရဲ့ဒေါသရဲ့စေတနာရဲ့မောဟရဲ့စေတနာရဲ့ဖြစ်တဲ့ကြာမနောနဲ့ဓမ္မနဲ့ပေါ်ထုတ်လိုက်တဲ့အချိန်ကဓမ္မဤအကျိုးတရားရုပ်ပေါ်မှာပေါ်ပြတဲ့ခန္ဓာရဲ့ရုပ်တင်တာစေတနာပဲရှိတာလောဘကစေတနာဒေါသရဲ့စေတနာမောဟရဲ့စေတနာဖြစ်တဲ့တရားဥပ္ပကထာရမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းထိတိုင်းဤတိုင်းဘယ်လိုတိုင်းပေါက်တိုင်းလမ်းတိုင်းထိုင်တိုင်းလောဘဒေါသမောဟစေတနာဖြစ်တဲ့တရားဦးအောင်ထောင်းကအတိတ်က၄၀ရဲ့၆ရက်လုံးလုံးမှာလောဘဒေါသမောဟစိတ်အစဉ်ဖြစ်တဲ့တရားဥပ္ပတ္တလာလောဘဒေါသမောဟစိတ်အစဉ်ဖြစ်တဲ့တရားဖြစ်တဲ့တရားဥအောင်တော်ဖြစ်တဲ့တရားကဥပ္ပတ္တဖြစ်တယ်ဖြစ်တယ်ဆိုတာအဲ့ဒါပဲဖြစ်တဲ့တရားဖြစ်တဲ့တရားမျက်စိကဖြစ်တာမဟုတ်ဘူးအခြေခံဖြစ်တာမဟုတ်ဘူးအတ္တကဖြစ်တာမဟုတ်ဘူးနတ်နာဖြစ်တာမဟုတ်ဘူးအဲ့ဒါလေးဖြစ်တာရှိချို့နေရင်ဘူးအဲ့ဒါမသိဘူးကြောက်သွားလို့ပေါ်သွားတယ်အဲ့ဒါဥပ္ပတ္တလာဘောင်ပြန်တဲ့ခန္ဓာတွေဆိုရုပ်စေတနာနာစေတနာယုတ်မှနာမတည်သွားလို့မဲရည်စားအတ္တကကာလကြာအကျိုးတရားနိရောဓတည်းစားဘာကြောင့်နိရောဓတည်းစားလဲဥပ္ပဒါကယုတ်နဲ့နာစေတနာပြုတော့ဘာယုတ်ဘာနာဖြစ်လဲနဲ့ယုတ်နဲ့ဘောင်ပြန်တဲ့ခန္ဓာတွေကြာနေဘာခန္ဓာတွေဒုက္ခယုတ်ဝိညာဉ်ယုတ်ဘောင်ပြန်တဲ့ယုတ်သာမဉာဏ်နာမဉာဏ်ကြာနေတော့ဘာဖြစ်မလဲလဲနာခန္ဓာကြာနေဒုက္ခဆုံးသွားတယ်ဝိပရိနာမဆုံးပါဘာလို့ပြရကြလဲအောက်မှာမိမယုတ်မိမနာမပြည့်မပြည့်တော့ပြည့်ရယုတ်ပြည့်ရတာချုပ်သွားတယ်အဲ့ဒီတော့အတိတ်ကဥပါဒေါနာပြည့်နေတာကလောဘဒေါနာဘောကဖြစ်တဲ့တရားအကြောင်းကလို့ရတဲ့စားအနာဂတ်ကံကုန်လို့ရှိတဲ့အကျိုးတရားပြည့်ပြာငရဲ့တရိစ္ဆာန်အကျိုးတရားဒုက္ခတရားအနာဂတ်ဥပ္ပထာကပြစ်စပါပြည့်လိုက်တဲ့ဥစ္စာဘောင်ကြတဲ့ခံစားရဆိုတာမိလာတရားအနာဂတ်ကာလကြာပြီဆိုအဝိဇ္ဇာအကျိုးတရားအကျောင်းတရားအဝိဇ္ဇာပြည့်ညတ်ရုပ်ပြည့်ညတ်တာကချုပ်ပြီးတော့အဲ့လိုဒိဋ္ဌာယုံနာချုပ်တယ်ဆိုတာဘာချုပ်တာပြီးတာလဲလို့တချို့ကပြောတယ်တချို့ကမေ့နေတဲ့ချုပ်တယ်ဒါဒီသာချုပ်တယ်ဆိုတော့ဥစ္စာဒါကိုမဲ့လို့ဘာလို့ခေါ်တယ်နိရောဓဆိုတာချုပ်တယ်ဆိုတော့ဘာချုပ်တာပြီးတာလဲပြည့်ချုပ်ပါသက်သက်ကလေးအဝိဇ္ဇာပြည့်ညတ်ရုပ်ပြည့်ညတ်တာချုပ်တာဥပါဒါနဲ့ချုပ်မိမယုံမိမနာကိုယ်ကိုယ်နာဝဲရုပ်ဝဲတာနွားရုပ်နွားရတဲ့ကျေနော်ဘာတော့တာမဟုတ်ပါစေတနာလေးချုပ်ပြီးဘောဘတော်ဘောစအချို့တရားတို့ကတိစ္ဆာကမရတော့ဘူးအဲ့ဒီပြည့်ညတ်ပြည့်ညတ်တာဥပါဒနာယုတ်ချုပ်တဲ့သဘောလေးသိလိုက်တာနိရောဓတိစ္ဆာပြစ္ဆုတ်ပါပေါက်ပြတဲ့ခန္ဓာတွေလို့ဒီကမရတိစ္ဆာအာအဝိဇ္ဇာနာယုတ်ချုပ်တဲ့သဘောလေးသိလိုက်တာနိရောဓတိစ္ဆာအဲ့ဒါတိစ္ဆာတိချက်ကိုဥရောကထာကမဲ့တဲ့နိရောဓဥရောကထောကသမုဒ္ဒယတုကတိစ္ဆာတိချက်အဲ့ဒါဥရောကထောကလောဘဒေါသမောဟဖြစ်နေကြတာဥပ္ပတ္ထာကလောဘဒေါသမောဟစိတ်ကဖြစ်တယ်ကြာဖြစ်တယ်တရားဥအောင်တော့ဖြစ်တယ်တရားဥပ္ပတ္ထာအာရိဖြစ်တာလေအာရိပြက်တာလေလောဘစိတ်ဒေါသစိတ်မောဟစိတ်ဖြစ်တယ်ကြာလောဘစိတ်ဒေါသစိတ်မောဟစိတ်ဖြစ်တယ်ကြာဖြစ်တယ်တရားဥပ္ပတ္ထာဖြစ်တယ်တရားဟောအဲ့ဒါကြောင့်ဘုရားအခုလာရောက်တဲ့တရားမှလေဖြစ်တယ်ဖြစ်တယ်ဆိုတာဆရာတော်ရှာကြပါချစ်တာတဲ့တစီအောင်လို့ပြက်နာလာချာလို့ပြက်နာမနာလို့ပြက်ဟိုးကပါဆယ်လုံးချက်ပြစ်စာဒီမှာပြောပါမယ်။ရှင်းရတယ်။ဆရာမနဲ့ဒီလေးချာတော့ဘာတင်ပြီးပါလာလို့ပြောရပြီလားအဲ့ဒါစိတ်။အဲ့ဒါစိတ်ကိုစိတ်တော့ကိုယ်စိတ်ကိုစိတ်တော့စိတ်ကြီးကုန်ပြီ။အဲ့ဒါကြောင့်အခုလာရောက်တဲ့တရားတော်မှဒီစိတ်အစဉ်ရုပ်အစဉ်ဖြစ်တဲ့သဘောတရားကိုသိကြကြရှုရမှာ။အဒီမိပါတယ်။အခုဟာဖြစ်ဥပ္ပတ္ထဖြစ်တဲ့တရားဥပ္ပတ္ထဖြစ်တဲ့တရားဒါကြောင့်မလို့ရွှေလေးကြီးဆရာတော်ကြီးကမာနပါဗျာနာမည်သင်္ခါရအနိစ္စယထာပညာယပတ္တိအထအနိမ့်ပင်တိဒုက္ခေယုံနာနှစ်ပါးဒုက္ခဘုံမှာလွတ်ပါပြီဗျာဝိပရိနာမအစဉ်ဝအဝိဇ္ဇာနာယုံချုပ်ပါပြီဗျာနာမည်သင်္ခါရအနိစ္စနာမည်သင်္ခါရဒုက္ခနာမည်သင်္ခါရအနာတ္တယထာပညာယပတ္တိအထနိဗ္ဗာန်တိဒုက္ခဒုက္ခတိချုပ်ပါရအထနိဗ္ဗာန်တိဒုက္ခအင်္ဂမေကော
ဝိသုဒ္ဓိယဘုရားရှင်တော်ပေါ့ပြတဲ့ခန္ဓာတဲ့ဆိုသီလဝိသုဒ္ဓိစိတ်တော်ဝိသုဒ္ဓိပညာဝိသုဒ္ဓိသီလဝိသီလသာသနာသမာဓိသာသနာပညာသာသနာသီလကိုသမာဓိကိုပညာကိုဘုံဆုံးကိုသိက္ခာတုံးရသာသနာတုံးရပြည့်စုံတကနာရကနှောင်းတကပစ္စတကကိုယ်တကမနောတကတရား၆ပေါ်အာယုနာအာယု၆တဲ့တိုက်ခိုက်တိုက်တိုက်ခိုက်တဲ့မျက်စိကလည်းရုပ်စေရနာနာစေရနာဖြစ်နေပါပြီဗျာမျက်စိဘက်ကလောဘဒေါသမောဟစေရနာပြတ်လို့သီလမဲ့တော့ရပါပြီဗျာသီလကိုပြည့်စုံပါပြီဗျာအိန္ဒြိယအမှန်တရားသီလလုံးပါပြီဗျာမျက်စိကမြင်တဲ့ကြားတဲ့ဓာတ်တွေစားလိုက်ထိတိုင်းပေါ့ပြတဲ့ခံစားတဲ့ရုပ်ဓမ္မတဏ္ဍမတည်သွားလို့ဒီကောဓမ္မတစ်ခုတည်းရဲ့ဖြစ်နေခြင်းကြောင့်လောဘဒေါသမောဟဆိုတဲ့စိတ်ကုန်စိတ်ပြတ်သွားခြင်းကြောင့်သီလမဲ့လုံးပါပြီဗျာဘာပါပါရပါပြီဗျာမျက်စိကသံဃာကြီးကဖတ်ပါပြီဗျာအောက်သာသာဖတ်ပါပြီဗျာသီလမဲ့လုံးပါရပါပြီဗျာသမာဓိမဲ့လုံးပါကမြင်လိုက်တဲ့အချိန်ကမှလောဘဒေါသမောဟစိတ်ကြီးဖြစ်ပါကြောင်းအာယုံနဲ့ပြုတ်နေတာပမာလောဘလောဘမဲ့ပါဗျာသမာဓိမဲ့တာပေါက်ပြတဲ့ခံစားရလေးပြိတ္တာသမာဓိမဲ့ပါဗျာသမာဓိမဲ့တဲ့ဆိုတာပေါက်ပြတဲ့ခံစားရမပြောင်းမလို့ပဲနဲ့ဒီကောတော်တခုတည်းနဲ့ပေါက်ပြတဲ့ခံစားရမှုတည်ရှိမှုရှိနေတာသမာဓိမဲ့ပါဗျာအဲ့ဒီစီပေါက်ပြတဲ့မိလာမဲ့ကဘုံပါကလောဘဒေါသမောဟဆိုတဲ့ဒီစိတ်ကုန်စိတ်ပေးပါလိုက်တာဒီလာမဲ့ဒီသုံးပါးဣန္ဒြိယသောရဒီလာမဲ့ဒီမဲ့ဒီသုံးပါးပြောင်းပြလိုက်ပါလို့ဗျာသမာဝါယမသမာတိသမာနာမာရီဆိုတာပေါက်ပြတဲ့ခံစားရတဲ့ဆိုတာဒီချိန်မှုရှိသွားပါပြီဗျာသမာရီဒီသုံးပါးပါဗျာမျက်စိပေါက်ကနေပညာမဲ့ဒီသမာကအဝိဇ္ဇာနာယုအကြောင်းနဲ့အကျိုးချုပ်သွားပြီတော့အကြောင်းနဲ့အကျိုးသမာချုပ်တဲ့သဘောနဲ့သိလိုက်တာပညာမဲ့ဒီသမာပါဗျာမေရှင်ပါရောဘုရားရှင်တော်ပြန်မောင်ပြုပါလိမ့်ဗျာအဲ့ဒါလောကကြီးကအဲသာမေသင်္ခါရအိသာသာမေသင်္ခါရဒုက္ခသာမေသင်္ခါရအနာတယထာပညာယပတ္တိအတ္တိမေသတိဒုက္ခဣဒမေခောဝိသုဒ္ဓိယဆိုတာအဲ့ဒါထွက်ပေါက်ကြီးထွက်သွားပါလိမ့်ဗျာအိသာပညာဒုက္ခပညာအနာတပညာပေါ်ပြီးပါလိမ့်ဗျာထောက်ပြတဲ့ခံစားတဲ့ယုတ်တမဏ္ဍဓမ္မတိသောအိသပညာဒုက္ခပညာအနတ္တပညာမရှိတော့ပါဘူးဗျာ။ဣဒမေကောဆိုရုံနာသိခါရချုပ်ပါဗျာ။ပောက်တာတော့လည်းလုပ်ပါဗျာ။ဣဒမေကမာရီမေပညာမေမေရှိပါတဲ့မျက်မှောက်ပြုပါဗျာ။ဘာကြောင့်မျက်မှောက်ပြုသလဲ။ထောက်ပြတဲ့ခံစားတဲ့ယုတ်တမဏ္ဍဓမ္မတိရော။ထောက်ပြတဲ့ခံစားတဲ့ပောက်ပြတဲ့ခံစားတဲ့ဆိုတာသဘောဝင်တဲ့သောတာဝင်တဲ့ဒါနာဝင်တဲ့ဇောဝင်တဲ့ကာယဝင်တဲ့မနောဝင်တဲ့ဝင်တဲ့ခြောက်ပါချုပ်သွား။ဟုတ်ကဲ့ဒီခန္ဓာရုပ်တင်တာမရှိတော့ဒါကြောင့်လို့ဘုရားကဒီကမင်းတို့ဗျမိမမရှိဘူးတဲ့ယောက်ျားမရှိဘူးတဲ့ကိုယ်မရှိဘူးတဲ့ဘာမရှိဘူးတဲ့ဘာမရှိဘူးတဲ့ညီလူလည်းမရှိဘူးတဲ့သူ့လူလည်းမရှိဘူးတဲ့ဘာရှိလဲတဲ့ဟုတ်ကဲ့ဒီခန္ဓာရုပ်တင်တာဘုရားခိုးရမို့ခိုးတဲ့ဝိညာဉ်မို့ခိုးတဲ့ဓမ္မအနာမို့ခိုးတဲ့ဓမ္မအနာမို့ခိုးတဲ့ပုံသာတရားမို့အနာမို့ခိုးတဲ့ခမောအနာမို့ခိုးတဲ့သိအနာမို့ခိုးတဲ့မို့ခိုးတဲ့ကြားလို့လည်းမရှိဘူးတဲ့သူ့လူလည်းမရှိဘူးတဲ့ဟုတ်ကဲ့ဒီခန္ဓာရုပ်တင်တာကိုယ်လာမရှိတဲ့တင်တာမရှိတဲ့ခြေတာမရှိတဲ့ပုံစံတာမရှိတဲ့နာမ်လည်းမရှိတဲ့ပြုလို့လည်းမရှိတဲ့ပေါက်ပြတဲ့ခန္ဓာလေးရုပ်နေတာချိုးတာမရှိတဲ့ငါတာမရှိတဲ့စတာမရှိတဲ့ပူတာမရှိတဲ့ခါတာမရှိတဲ့စားလို့လည်းမရှိတဲ့သိလို့လည်းမရှိတဲ့ပေါက်ပြတဲ့ခန္ဓာလေးရုပ်နေတာတင်တာမရှိတဲ့ကြောက်တာမရှိတဲ့ပူလို့မရှိတဲ့အိမ်လို့မရှိတဲ့ချိုးလို့မရှိတဲ့ရားလို့မရှိတဲ့ပြည့်လို့မရှိတဲ့ပြည့်လို့မရှိတဲ့ကိုယ်လည်းမရှိတဲ့သိလို့လည်းမရှိတဲ့ပေါက်ပြတဲ့ခန္ဓာလေးရုပ်နေတာကောင်းတာမရှိတဲ့ဆိုးတာမရှိတဲ့ကိုယ်မရှိတဲ့ပြုလို့လည်းမရှိတဲ့ပေါက်ပြတဲ့ခန္ဓာလေးရုပ်နေတာအဲ့ဒီတော့ငါရှိတော့ဒါခါရအာငါရှိတော့ဒါခါရငါနေရဦးတာခါပေါ့ငါပြေငါခါမယ်မိမရှိမိမခါမယ်ယောက်ျားရှိယောက်ျားခါမယ်အဲ့ဒီတော့မိမလည်းမရှိယောက်ျားလည်းမရှိခွေးလည်းမရှိဝန်လည်းမရှိရှင်လည်းမရှိဘယ်လည်းမရှိယောက်လည်းမရှိနားလည်းမရှိဘာလဲပေါက်ပြတဲ့ခန္ဓာလေးရုပ်မှန်တာမရှိငါမရှိသူမရှိပြေလို့မရှိသိလို့မရှိအဲ့ဒီတော့ဒီလိုမျိုးဒီစိတ်ဓာတ်တွေပညာဝိသုဒ္ဓိသုတိသုံးပါးသိကျဲသွားဒီလိုမျိုးသမာဓိနဲ့ပညာမဲ့လေအဲ့ဒီလိုမျိုးလေးချက်ပါပြမှာပြီဘယ်လိုလဲရှင်းနေတာကမေသာပိတာဝါဒိတာဝိသုဒ္ဓတာတာမာလာကနာဝိသုဒ္ဓတာတာမာလာနာဝိသုဒ္ဓတာတာဝိသုဒ္ဓတာတာမာလာနာဝိသုဒ္ဓတာတာတာမာလာနာဝိသုဒ္ဓတာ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 
ကြောင်းတဲ့ဘုရားဥပဒ္ဒါမြေလာကပါလေမြေလာတဲ့နေရာလူမြေလူမိဥပဒ္ဒါလူမြေလူခွေးချင်းခွေးလေးပိတ်တာပြန်ပိတ်တာလေးလေးရဲ့လေးရဲ့ဥပဒ္ဒါမြေလာ၄၆နှစ်လုံးလုံးအပြည့်ဥပဒ္ဒါမြေလာဒိဋ္ဌာမြေဒိဋ္ဌာမြေပိတ်တာပြန်ပိတ်တာလေးရဲ့လေးရဲ့လူမြေလူမိမဖြစ်တဲ့ဥပဒ္ဒါကြာလူမြေလူလေးဘာကြဲ့ခံစားရရောက်စရနာစရနာရှိလောဘဒေါသမောဟစေနာရတယ်ဘုရားတော်ကလောဘဒေါသမောဟစေနာတို့ဖြစ်တယ်ရဘုရားကလောဘဒေါသမောဟစေနာတို့ဖြစ်တယ်ရဖြစ်တရားကဘုရားတော်ဖြစ်တရားကဘုရားကထားအဲ့ဒါဖြစ်ချင်းပြည့်ချင်းဝိပဿနာညာဝိပဿနာစိတ်မဲ့ပြညာဘုပြညာဟောပါလေလို့ပြောပါတယ်တရားနဲ့ချင်အောင်အဲ့တော့တရားချင်တော့မပြေကြပါနဲ့တရားနဲ့ချင်လို့ပါရတယ်ကျွန်တော်ပြေရမယ်ပြေရမယ်ပြေရမယ်ဘုရားတဲ့အဲ့တော့တရားထိုင်ပုံကအရေးကြီးပါဘာသာဟောလို့တာဟောနေရတယ်ဒီမှာဦးဇာအလုတ်သမားအပြောသမားကိုနှပေါ်ရလုံလာတာအလုတ်သမားထိုင်လာတာတချို့ပြောလို့ပြောတယ်အမေတဲ့ရင်လာအကြောက်ရည်ပါအေးတဲ့တူရတဲ့တက်တော့တက်တာလေးနဲ့ထိုင်လို့ရှိရင်ပြင်လိုက်ရင်အေးနေတာပဲတခြားအခုလက်လာတဲ့တောင်းကြပါတယ်မှာအခုလက်လာတယ်အခုလက်လာတယ်လို့နေကြဒါတော့နေလို့ရှိရင်ဓမ္မဒတ်ကဘုရားသက်သာလို့နေကြဘုရားအထက်ကတော့နေတဲ့ချက်လို့သက်သာလို့နေရဘယ်လိုလဲလို့နေလဲသူများလည်းထွန်ကြတယ်အယောက်ဝယ်လေးလုံးကြတယ်ပြမအောင်လုပ်တယ်အာဒါလည်းငါမလုပ်နိုင်ဘူးအေးစင်ကတညသွားပြီးတညတိုက်လို့ရှိရင်တော့ဒီမှာငါတော့တော့ရပါပဲဆိုသက်သာလို့နေတာတညတိုက်ချပါလို့ရတညတိုက်လို့သက်သာလို့နေတာပေါ့သူများအိတညတိုက်သွားတော့တခါလေးသက်သာလို့အလုပ်လုပ်မစားချင်ဘူးပြမအောင်လုပ်မစားချင်ဘူးသက်သာအောင်နေတခါလေးတညတိုက်တယ်ဟဲ့ပလေးလက်ထဲရောက်ပြီးရိုက်ကြပေးပြောက်တော့ခေါင်းလေးကြားပါတယ်။ဒါမှမလေးခေါင်းလေးကြားပြီးပသိန်းထောင်ချတော့ဘာဖြစ်လဲ။ဖြာလို့ဆက်ချောက်ချရဲ့။ဒါဖြာဆက်ချောက်ချရဲ့လို့တော်သေးလာတော့ဘုံမဟုတ်ပလေးပေါ်လေကြောက်တီရှင်းတိထူပါ။ကြောက်တီရှင်းတိထူရတဲ့လာတော့ဂျာမတ်တခါလေးကြောက်မန္တလေးပေါ်လေတော့ဂျုံလေးကြောက်ရမှာပြောချင်ဖြာတော့။လက်ဦးတော့မှာတော့ဆက်တာလို့နေတာ။နောက်မတတ်တာဘုရားမှာအဲ့တော့ဆက်တာအောင်နေတတ်တဲ့ပုံကိုနောက်မတတ်တာဘုရားချတော့တယ်အမှားအဲ့ဒါကြောင့်မလို့အခုဖြစ်တဲ့တရားနဲ့ဖြစ်တဲ့တရားဘုရားထုံးကသမုဒ္ဒရာနဲ့ထုံးကဥပက္ခာကမေကနိရောဓမေကနိရောဓဆိုနိရောဓဆိုတာတရားဘာလဲတဲ့အဝိဇ္ဇာအကြောင်းနဲ့အကျိုးပြည့်ညံ့ပြည့်ညံ့တာဥပါဒဏ်ရုပ်ထုတ်တဲ့သဘောလေးကိုသိလိုက်တာနိရောဓဝိညာဉ်တော့မဖြစ်တော့ဘူးဆိုတဲ့အဝိဇ္ဇာတိုင်းထုံးပါဘုရားမကသဘောလေးသဘောနဲ့ကြားတယ်အဲ့တော့ဘာကြက်ခံစားရဆိုမဲ့အဲ့အကျိုးတရားအကျိုးပေါ်မှာအကြောင်းနဲ့အကျိုးအဝိဇ္ဇာအကြောင်းအဝိဇ္ဇာအကျိုးတရားအကြောင်းနဲ့အကျိုးသမုဒိယနဲ့ဒုက္ခချုပ်သွားပြီလို့ပြောလိုက်တာပြောတာအဲ့ဒါတပါတာလို့ပြောတာစားရည်လို့ပါမှာမဟုတ်ဘူးအဲ့ဒီတော့ဥပ္ပခာကမဲ့တယ်ပြောတာဥပ္ပအထုံးကသမုဒိယနဲ့ဒုက္ခဒုက္ခနဲ့သမုဒိယမဲ့တာနဲ့နိရောဓဖြစ်ချင်းပြည့်ချင်းတရားလေးကိုသစ္စာလေးပါတရားတော်ရဲ့ကြည်ဟောကြားပါသည်အခုလာရောက်တဲ့တရားတော်မှဒီရှင်ပြည့်ဒီကမ္မမာရီအမေကြီးအမေကြီးရတဲ့ခြင်းတော်တော့ပါဟောရမှာပေါ့ဒီမှာချိုးလုံးကပါလို့ကြားတယ်ထိုင်ရင်တော့ထိုင်နေရင်တော့ပါရတဲ့ခြင်းတော်တော့ပါအဲဖြစ်တရားဖြစ်တရားဟောအောင်ကဖြစ်တရားဘုရားကတလာဖြစ်တဲ့တရားဟောအောင်ထောင်းလာသမုဒ္ဒရာနဲ့ဒုက္ခဘုရားကတလာမဲ့တာဒီရောတာသစ္စာလေးချက်နဲ့ဟောကြားသူမှဟောတာပြပါလေဖြစ်တဲ့တရားနဲ့ပြည့်တဲ့တရားဖြစ်ခြင်းပြည့်ခြင်းတရားဝိပဿနာနဲ့ဟောပါလေဖြစ်တာနဲ့ပြည့်တာနဲ့သမုဒ္ဒရာနဲ့ဒုက္ခမဲ့အနိရောဓသစ္စာလေးပါတရားတော်များကြီးဟောကြားသူမှဟောတာပြရတဲ့အကျိုးအားဖြင့်ညောင်းအခုလာရောက်တဲ့အမေရိအပီဒီတွေးတော်ပြည်ကြီးသမားလေးမနုဿတဒုမမရာရင်သောတရားလူရဲ့လူဖြစ်တဲ့အချိန်ကညစွာဗျာနောက်ပြီးဆုံးသာနာတော်ကြီးနဲ့ပြီးတဲ့အချိန်ကဓမ္မယန္တာရီအညွတ်မျိုးအယောလာပွင့်နေတဲ့အချိန်ကသုံးဆုံးပြည့်နေတဲ့အချိန်ကဘုရားဤသာဘုရားဤသမီးအစ်စ်ဖြစ်ကြရလေအောင်ဘုရားဤအလိုတော်ကြဘုရားဤအကျဉ်းဆုံးဘုရားဤအနည်းသက်ဆုံးသမထဝိပဿနာတရားကြီးညာအထုံနိုင်ရပြီခန္ဓာဉာဏ်နဲ့ကြည့်လိုက်ခြင်းတရားနဲ့ကြာအတိတ်ကာလမှာဥအံတော်အမြင်အသိကိုပေးထုတ်ပြီးရှင်းနေပြီးအခုပြည့်စုံပါဥဥပ္ပတာအမြင်အသိကိုတရားကြောင့်ပေါကအာယုံကအာယုံချောင်းတဲ့
တိုက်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 မေကာနဲ့နေရောတာတပါးသစ္စာတပါးဒီတိုင်းမဟုတ်ဖြစ်နိုင်ကြပါစေကုန်သောသတည်း